Namo Tathā Bhagavato Arahato Dhamma Dhammabuddhassa. Namo Tathā Bhagavato Arahato Dhamma Dhammabuddhassa. Namo Tathā Bhagavato Arahato Dhamma Dhammabuddhassa. Dhatu, dhatu, dhatu. Kanchana do thai yao noe la. Do na thai, temale kui jame no. ကောင်းပြီလည်းလေးတွေအောက်ချနော်တရားဝဲအစမှာသတိပေးနေကြတိုင်းပေါ့နော်ဝိပဿနာတရားများကိုကြိုးစားကြမယ်ပုဂ္ဂိုလ်တွေရဲ့တန်တန်တံဝေကဉာဏ်ရှိဖို့လိုတယ်လို့ဆုံးပါတယ်အတွက်တံဝေကလည်းယူကြရအောင်နော်ဟဲ့လားရပိတာဖြစ်ပါတယ်ဩနာသေးသောမောင်းနေဖို့ လူတို့မမြဲပါတကားခိုးကိုရမဲ့တွေ့ရမဲ့အာနယ်လာရှိပါတကားကိုယ်ပိုင်ဥစ္စာမရှိပါထာကသွားရမှာပါတကားလူမမြေဝအမယတဏယွန်းကြီးပါတကား ตาตาก้าวมาพี่ตัตวะอุทิขันธาสาริเยลุยะพี่ဆိုရင်ဖြင့်အထိန်တဲ့အမြပြိုတဲ့ဘက်သွားတာလားအိုတဲ့ဘက်သွားတာလားပြိုတဲ့ဘက်သွားတဲ့ပုဂ္ဂိုလ်ပါရဲ့လားပါပါဘုရားဒါကြောင့်ဗါတယ်လေအိုနာသေးတို့မောင်းနေဖို့လူတို့မမြဲပါတကား တံဝေကယူတဲ့အနေနဲ့ဒါလေးကြည့်ရအောင်နော်အရွယ်လေးရနော်ရုပ်စင်းအင်္ဂါလေးအာယုံဆိုင်ပြီးကြည့်လိုက်ကြရအောင်ဒါလေးကိုကြည့်တဲ့နေရာမှာဘုန်းကြီးတို့ပီဒီယိုဇာကာတကာကြည့်တဲ့အနေအထားနဲ့မကြည့်နဲ့နော်တံဝေကယူတဲ့အနေနဲ့ကြည့်ပါ စပထမအဦးဆုံးပေါ်လာတဲ့ပုံလေးနဲ့အခုလက်ရှိမြင်နေရတဲ့ပုံလေးနဲ့တူသေးရလားမပါဖြစ်လာတာတပြည့်ပြည့်နဲ့ရင့်ရင့်ရောလာပြီစပထမတော့ပေါ်တဲ့အချိန်ကတော့ရှင်းနေကိုနဲ့အရွယ်ပေါ်တော့အခုဆိုလို့ရှိရင်ရတော့ဖြင့်ဇန်နဲ့ဇတုံးနဲ့ဒီပမာဏရောက်လာပြီအချိန်နဲ့အမြတ်တော့ ဘုန်းကြီးတို့ရေရိုးရေးတန်တမ်းမှာရှိနေတယ်ဒီ 32 ပါးသောကိုဋ္ဌာတနဲ့ဖွဲ့စည်းထားတဲ့မျက်မြင်ထဲခန္ဓာကြီးရလဲပဲဒီလိုပဲအချိန်နဲ့အမျှအိုတဲ့ဘက်ကိုသွားနေတယ်လို့မှတ်နော်ကြည့်ပါဦးလေမအောင်မှာမျက်ရည်လေးတောင်ပေါ်လာပြီနော်ရင့်လာပြီဒါကြောင့်ဗါတဲ့တဲ့အိုနာသေးသောမောင်းနေဖို့လူတို့မမြဲပါတကား အခုလိုပြောင်းလဲလာတယ်ဆိုတာမြဲလို့လားမမြဲလို့လားအနေဆာလားအနေဆာလားအနေဆာကနေဆာမြဲတယ်လို့ထင်ပြီးပြန်မှန်ပါလားမှန်ပါလားရင့်လာပြီနော်တဖြည်းဖြည်းနဲ့မှာမှဲ့ကြောက်လေးတွေလည်းပေါက်လာပြီနော်
မြင်လာလေးတွေမှာအပြောက်ကလေးတွေအဆက်ကလေးတွေပြလာပြီအဆက်အပြောက်ကလေးတွေပြလာပြီအချိန်နဲ့အမျှစက္ကန့်တိုင်းမိနစ်တိုင်းမှာဒီလိုပဲငါတို့ရဲ့ယုံနာမနာမသင်္ခါရတွေကလည်းဒီကဲ့သို့ပဲပြောင်းနေတာပါလားလို့တန်ဝေကယူရမှာနော်အချိန်နဲ့အမျှနော်ဟဲ့လားအမှတ်တမဲ့နေလို့သာနော်စပယ်နေရလဲတဖြည်းဖြည်းနဲ့ဖြူတော့မယ်နော်ကာလာလေးတွေပြောင်းလာရင်နဲ့ရနေပြီဘာဖြစ်လာမှာတော့ဖြူလာတော့မယ်အဲ့တော့စပင်းတွေဖြူလာပြီစိတ်ထားတွေမဖြူသေးဘူးလားလို့ပြောတာစိတ်ထားတွေဖြူဖို့အရေးကြီးတယ်ဒီမှာအသက်40ကျော်ဝန်းကျင်လောက်ဖြစ်ပြီဆိုတော့ကယုံနာနာမသင်္ခါရရေဖောက်ပြန်ပျက်စီးမှုကြောင့်စပင်းလေးတွေလည်းဖြူလာပြီနော်နည်းနည်းဖြူလာပြီစပင်းတွေဘာဖြစ်လာပြီတော့ကိုယ်တွင်နဲ့တဲမထူးနော်အချိန်နဲ့အမြမြေကြီးတွေကလည်းပို့ပြီးတော့တွန့်လာပြီဒီမှာမေးပြားတွေလည်းကြီးလိုက်ပါအောင်အကြီးတွေရတဖြည်းဖြည်းနဲ့တွန့်မလာဘူးလားပြိုလာတာလားအိုလာတာလားအချိန်နဲ့မြအိုတဲ့ဘက်ကိုပဲသွားနေတယ်ဒီပမာဏဆိုရင်တော့ဖြင့်ဒါ60ကျော်80တွင်းဖြစ်ပြီပေါ့ရနော်ဟာလားသဘင်တွေပို့ဖြူမလာဘူးလားမြေကြီးတွေမှာလည်းမအရေးတွေအကျွမ်းကြောင်းနေတယ်ထင်လာပြီမြေကြီးတွေလည်းပို့လာပြီနော်တဖြည်းဖြည်းနဲ့ရည်စရာမဟုတ်ဘူးနော်ဟာနော်ဒါတန်ဝေကရစရာနော်ဟာတန်ဝေကရစရာတန်ဝေကပြရမယ်ရည်စရာရဲ့နောက်မှာမောစရာတွေရှိတယ်နော်ဟာနော်နော်ရည်စရာရဲ့နောက်မှာမောကြည့်ပါဦးမလဲချောင်းမှာအရေးတွေလည်းတွန့်ကုန်ပြီဒါကြောင့်အရေးတွေတွန့်ကုန်ပြီဆန္ဒရာဂတွေရောမတွန့်သေးဘူးလားလို့မေးတာနော်ပြန်ဆိုပါဦးအိုနာတေတို့အိုနာတေတို့မောင်းနေဖို့လူတို့မမြဲပါတကားခိုးကိုရမယ်တွေ့ရမယ်အာနယ်လှကြည့်ပါတကားကိုယ်အိမ်ဥစ္စာမရှိပါထားကသွားရမှာပါတကားလိုမပြေဝါအာမယတဏကျွန်ကြီးပါတကားတစ်ခေါက်ဆိုပါဦးအိုနာတေသောမောင်းနေဖို့လူတို့မမြဲပါတကားခူကိုရမဲ့တွေ့ရမဲ့အာနွယ်လှရေပါတကားလိုမပြေဝါအာမယတဏဇွညိပါတကားတတ္တဝါတို့သည်ခန္ဓာဇာတိရေလို့ရပြီဆိုတဲ့ကိုကပြိုတဲ့ဘက်သွားနေလားလားအိုတဲ့ဘက်သွားနေတာလားတဘောပေါက်နော်ဟဲ့လားငါတို့ရဲ့တတ္တမှာယုံနာနာမသင်္ခါရတို့သည်ဖောက်ပြန်ပျက်စီးတယ်ဆိုတော့ညာနဲ့မြင်အောင်ကြည့်နော်တံဝေကဝါတော့ဖြင့်တူကြပါလို့သတိပေးပါတယ်ကိုယ်အတွက်ကန့်တတ်ခြင်းရနည်းနည်းကြံတာလားများများကြံတာလားမနေ့ကပြောခဲ့သလိုခေါင်းစဉ်တက်မမှားစေနဲ့ဗါတဲ့လေခိုင်မေးပါမယ်တရားရှုတော့မယ်ဆိုရင်ဖြင့်အရှုခံခန္ဓာဘယ်နှပါးရှိပါလဲဘယ်နှပါးပါလဲအရှုခံခန္ဓာ၅ပါးရှိပါတယ်အရှုခံခန္ဓာ၅ပါးပြန်ဆိုကြည့်ပါဦးယောဝေဒနာတိညာသင်္ခါရဝိညာဉ်တစ်ခေါက်ဆိုအောင်ယောဝေဒနာတိညာသင်္ခါရဝိညာဉ်အဓိပ္ပာယ်နဲ့ပေါင်းဆိုရအောင်ယောဖောက်ပြန်မှုသဘောဝေဒနာခံစားမှုသဘောသင်္ခါရစေဆောင်မှုသဘောသင်္ခါရစေသောမှုသဘောဝိညာထူးသီးမှုသဘောရောမရှာနဲ့ရောမရှာနဲ့ပြန်ဆိုမယ်ယောဖောက်ပြန်မှုသဘောရေမြုပ်ကဲ့ဝေဒနာခံစားမှုသဘောတင်ညာမှတ်သားမှုသဘောပ
别看那阿爸咪咪老老，宝贝虽然偏，也不薄大了，表不薄大了。这是个哪样呀？比诺，今天伢说嘞，是看你问个比比，毛秀没有的来没批示呢？喏，八点钟，表不的是家里偏表比啊，啊啥有的有嘛？路标一定要写的，厉害啦！这医院也给啥的嘛？都是西单那一边的上月吧的，加拿大高院的，都嘛看他没得的进去的，八件嘞。对了，那那样的，真的假的都啊？哎呀天嘛，哎呀塞不咯！苏比的家家的看嘛，都也打完呀，别人家家的水，这问题是我们的呀嘛，家啦。在问题啊嘞，把这些嘞说了没谈的，把这嘞没谈的说了个，看你大多啊没谈的嘞，什么样嘛没样样都变，别的嘞看下去耶。把他们啊摆个到给上面去，别没谈的没谈的嘞，谁听啊你说话了呀嘞，你没没啊？昨天啊摆个到谁敢说话了嘛没啊到了喏，昨天啊摆个把嘞说耶，老板问你嘞，那那老板问你你带不他了？他那边都啊没没有，所以说八楼嘞，那天嘛老板问你干活的，没在家我们去的，那老板问干活的，我阿爸也没得活的，干什么要做收了不？别把他们都收来的 ，OK。昨天阿爸地洞里多微微，昨天阿爸变我也没请假的，八点嘞，老板问你，老板问你干不着，那天啊老板问他们没你路。哎，老板问他们没你了，什么来要你不的？要么收入来么去多玩咯，爱多么出多屋里吃吃多的啦不？老板问你历代住来的看不多，好的问你历代住来的，骗我的老来茶杯不喏？啊，我老朋友不在嘞，你住啥不喏？啊，你那么看的，把别别买皮大皮下来喏，喏喏。说到说来皮大皮来，你也那么干的喏，哈啦！谁呀？看那米老呢，说的你也嘛嘞呗？那钱老呢，我没要喏。后一喏，看那米老没说一遍，说家把说，没什么老呢，说一遍，这钱呢老呢都听了吧？没好把握的，没什么老的皮鞋，那么老的皮鞋，那钱老了，没什么米呢，要的，没那个不要老的，干了没下呗？นามาบ่อยเลยเวกาลามาชาเวมโนรักษาป่วยเอาเราเนี่ยนักเข้ามาสวยเลยเวมโนรักษาป่วยเอาเราเลยนั่นเส้นเราเนี่ยจันทร์ดวงอะไรเนี่ยตีวิโดมเทียนชาอุบยานาเนี่ยเบียวลุเชียนปูวิโดเทียนชาเลยเนาะขณะมีเราเนี่ยขณะป่อเลยสุรินิยามานั่นเส้นเราเนาะนาเนี่ยเบียวยังปูวิตริเทียนชาเลยเนาะการสวดยาบาสุช่วยมูทอเพียอีดูเบียวไรเบียวไหมช่วยมูทอเพียอีมาจ้าอุลาอาตันช่วยมูทอเพียบามาบอราเลอาตันช่วยมูทอเพียนามาบุกาลามาชาเบเดมโนระกามาเลเพียยปูเดนเยจิบาปอมาลาอุลาเอยามาปามาลาอุลาแต่นี่ทำโยจีไหมเปลี่ยนหรือเปลี่ยนอะไรบาร์เรโดอัตตันเปลี่ยนยาบามาบอเลยกาลามชาเบมโนเรกามาเปลี่ยนยาปูตระเอกดีบาปวามลาอุลาเอยามาปามลาอุลาบาอย่างบาลุจีกันหรือเปลี่ยนอะไรปวามลาอุลาเอยามามาปาอุลาบาอย่างบาลุจะดูยีดูเปล่าเลยปอมาลาอุลาบายังบาโรโนดิเลียไอ้ยองนี่ประตูตัวซีซูบีโรมโนเรามาบอกเลยเนาะท่านประกันบาเบบีเปียปอบีเฮสุยเปียนั่นเส้นเราเนี่ยสุดเราเทียนชาบีบอกเนาะตัวบาบีเนาะปอเรนี่มาเลยกาลามาชาบาเรนเลยกาลามาช้าสุดเราบรรลุตั้มมาเลยสุยเนาะแต่ถ้าเทพเจ้าเราไม่รู้เนาะบาร์เรโดกาลามาช้าสุดเรา
ဥပမာပေးတယ်နှွေးခေါင်းကောင်ပေါ့နော်တစ်ပင်လေးတစ်ပင်ဟာအရွက်တရားအကုန်လုံးချောက်ပြီးတော့ကျွေးကုန်ပြီအယုဒံပြိုင်ပြိုင်လေးပဲရှိတယ်ပေါ့နော်ဒီလိုတက္ကိုင်းရောက်ပေါ့တဲ့အရွက်တွေတပြည့်မှမရှိဘူးထားလိုက်နေမွန်းတဲ့တဲ့အချိန်ဘယ်အချိန်နဲ့လဲနေမွန်းတဲ့တဲ့အချိန်ဆိုတော့ကအရိတ်ကဘာမှရှိမလို့အောက်တဲ့တဲ့မှာဟုတ်တယ်အောက်တဲ့တဲ့မှာရှိတာပေါ့နေမွန်းတဲ့တဲ့အချိန်မှာတဲ့တက္ကိုင်းရောက်ပေါ့ငါတကောင်ကလာနာမယ်ဘာလာနာမှာပါလဲအော်ခိုင်းမောင်ကန့်ကလေးနားလိုက်တယ်ဆိုရင်မယ်အောက်မှာအရေးလာမထင်ဘူးလားထင်တယ်ဆိုတဲ့နေရာမှာအောက်မှာအရေးထင်တာရဲ့အပငှက်ခိုင်းမောင်မှာနော်တက်ခိုင်းမောင်မှာငှက်နားတာရဲ့ဘယ်ဟာအရင်ဘယ်ဟာနောက်တော့ဟုတ်တယ်နားတာအရင်ထင်တာနောက်တို့တော့လည်းပဲခိုင်းမောမှာဖတ်ခနဲ့လာနာလိုက်ပြီဆိုတော့ဖြတ်ဆိုအောက်မှာအရေးကလာမပေါ်ဘူးလားတပြိုင်နဲ့လို့ထင်ရတယ်ကာလမရှားဆိုတာအဲ့လိုပမာပေးတယ်နော်တနည်းထပ်ပြောရအောင်ဘုန်းကြီးတို့ပြိတက်တည်းအလှမင်္ဂလာဘွဲတွေမှာတီးတဲ့စီးတွေတွေ့ဘူးလိမ့်မယ်နော်တွေ့ဘူးတယ်နော်ဥပမာပြရတာစီရဲတဲ့မျက်နှာပင်တစ်ဖက်မှာအချိုတကာတုတ်လိုက်ပါပြန်ပြောမယ်စီစီရဲ့မျက်နှာပင်တစ်ဖက်မှာအချိုတကာတုတ်လိုက်တုတ်ရင်ဖြင့်ရင်ကောင်းတကောင်းလာနာမယ်တဲ့ဘာလာနာမှာပါလဲရင်ကောင်းတကောင်းလာနာပြီဆိုရင်ဖြင့်ကျန်တဲ့တစ်ဖက်ကနေပြီးတော့တီးလိုက်တဲ့ဘာလို့ ਆ မှာတော့တီးရင်ဖြင့်ရင်ကောင်းကဒီတိုင်းငြိမ်နေပါမလားဘာလို့မှာလဲထပြန်တာပေါ့ထပြန်တယ်ဆိုတဲ့နေရာမှာတီးတာရဲ့ရင်ကောင်ထပြန်တာရဲ့ဘယ်ဟာအရင်ဘယ်ဟာနောက်တော့ဟုတ်တယ်သို့တော်လည်းပဲဘိန်းကနေတီးလိုက်တာနဲ့ရှင်ရင်ကောင်ကဖတ်ဆိုထမပြန်ဘူးလားတပြိုင်တည်းလို့မထင်ရဘူးလားအဲကာလမရှားဆိုတဲ့အတိုင်းအတာကိုဒီလိုသတ်မှတ်ပါထုံနည်းတူစာပဲလေခေါင်းကြီးတို့ကနားမှာကြားလိုက်ပြီဆိုရင်လည်းပဲမနောဒကပွင့်အောင်လောင်တာပဲမျက်စိရမြင်ရင်လည်းပဲမနောဒကာပွင့်အောင်လောင်တာပဲဘုန်းကြီးတို့တရားချွတ်တော့မယ်ဆိုရင်အဲ့မနောဒကာမှာပေါ်တဲ့ခန္ဓာ၅ပါးအရေးကြီးတယ်နော်စောစောကညီတော်မောင်တင်သွားတဲ့အထဲမှာဓမ္မယုံဆိုတာမပါဘူးလားပြန်ဆိုရအောင်မျက်စိအစင်းမြင်သိစိတ်ခန္ဓာ၅ပါးပြန်ဆိုမယ်မျက်စိအစင်းနာအတ္တဇာတိစေခန္ဓာ၅ပါးနှာခေါင်းအနံနာသီစေခန္ဓာ၅ပါးရှာအရတာစာတိစေခန္ဓာ၅ပါးကိုအတွေ့အထိတိတိစေခန္ဓာ၅ပါးစေဓမ္မယုံကြံသီစေခန္ဓာ၅ပါးအဲ့မှာဓမ္မယုံဆိုတာပါတယ်နော်ဓမ္မယုံဆိုတာဘာကိုပြောတာတော့ဘုန်းကြီးတို့ယောဂီတွေလက်ရှိတရားထိုင်နာနေတဲ့ဒီအစအဦးဓမ္မယုံအစအဦးကိုပြောတာမဟုတ်ဘူးနော်ဒီနေရာမှာတရားရှုမှတ်တဲ့နေရာမှာယူရမဲ့ဓမ္မယုံကဘယ်ဓမ္မယုံလဲဆိုရင်တဲ့မနောဒကမှာပေါ်တာကိုပြောတာမှတ်ပါမျက်စိနဲ့မမြင်မှာဘင်းနဲ့ပေါ်လာတဲ့အရေးမှန်သမျှကိုဓမ္မယုံခေါ်ပါတယ်ဓမ္မယုံဆိုတာပါဠိစကားပုတ်ဆက်ထားတယ်ခေါ်တယ်ပုတ်ဖြတ်ရင်ဓမ္မအာယုံပေါ့နော်ဘာတဲ့လဲဓမ္မအာယုံမျက်စိနဲ့မမြင်မှာပဲနဲ့ပေါ်လာတဲ့အရေးမှန်သမျှသည်တဲ့ဓမ္မယုံတဲ့ဘာမှပေါ်တာလဲဆိုရင်မနောဒကမှာပေါ်တာဘာမှပေါ်တာပါလဲပြန်ပြောမယ်လေချေမုတ်တော်ဖရာလို့ပြောလိုက်ပေါ်မလာဘူးလားအတန်ချေမုတ်တော်ဖရာကနားမှာကြားတယ်ပျောက်တယ်ကာလမရှားပဲမနောဒကမှာလည်းပဲဖះရဲ့ပုံတရံရဲ့ကြီးပေါ်မလာဘူးလားမျက်စိနဲ့မြင်တာဟုတ်ရဲ့လားအဲ့ဒါဓမ္မယုံခေါ်တယ်ကိုနေတဲ့အိမ်လို့ပြောလိုက်မယ်မကြဘူးလားမနောဒကမှာလည်းပဲကိုနေတဲ့အိမ်ပုံတရံရဲ့ပေါ်မလာဘူးလားဘာမိုးထားတယ်လဲဘာကထားတယ်လဲလို့မေးလိုက်မယ်ပေါ်မလာဘူးလား
ပေါ်လာတဲ့အိမ်အိမ်ပုံတရံအရေးတည်မျက်စိနဲ့မြင်တာဟုတ်ရဲ့လားဘာမှပေါ်တာပါလေမနှောမှာပေါ်တာဓမ္မယုံခေါ်တယ်ပေါ်လာတဲ့အိမ်ပုံတရံအရေးကမနှောတစ်ခါမှပေါ်လာတဲ့ပုံတရံအိမ်ရဲ့အရေးကလေးဟာကျွန်တော်ခမည်းရဲ့အိမ်မှာလို့စကားပြောသလားဝန်ခံသလားအတုံးခဲဟုတ်ရဲ့လားအထေသတ်တော်အောင်ဟုတ်ရဲ့လားတကယ်ဓမ္မတဘာဝသဘောတရားတွေကပေါ်စေခဏမှာပဲဘယ်တော့မှပြန်မလာတော့တော့ကုံဆုံးချုပ်ပြောင်းမှုနဲ့ချုပ်ပြောင်းသွားပြီဒါအောင်အမှန်တိုင်းဆုံးမြတ်ရလိုက်မယ်ဆိုရင်ဖြင့်နေတံမမနေတောဟာမတမိနာမိတောအတ္တထူထူတို့သောသဘောတရားတို့သည်အတုံးခဲမဟုတ်ကြောင်းအထေတ္တဝါမဟုတ်ကြောင်းသူငါလို့စကားမပြောကြောင်းဝေါ်မခံကြောင်းအမှန်ဆုံးမရှက်ချရည်တဲ့ဒါထွက်လန်းမြင်တဲ့ညာမဲ့ညာခေါ်တယ်တဲ့ဒီနေရာမှာညာမလားလိုက်နိုင်ဘူးဆိုရင်တော့ဖြင့်ဘာလာမှာပါလဲညာမလားရင်ဘာလာမှာလဲကံလာမယ်ဆိုရင်ဖြင့်တန်တရာကိုရှက်ထွင်တတ်တဲ့ပပင်စာတရားဘယ်နှပါဘာတွေလဲတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့တစ်ခေါက်ပြန်ဆိုမယ်တဏှာရဲ့အင်းလို့ပြောလိုက်ရင်ပုံတရံအင်းလေးရတာပျောက်ပြသွားပြီသို့တော်လည်းအဲ့ရဲ့ပုံတရံအင်းအရေးကလေးကိုဖွဲ့ပေးလိုက်တာကတဏှာပြောင်းသွားတာကိုပြောင်းသွားပါတယ်လို့အမှန်မမြင်မဲနဲ့အတုံးခဲထဲတတ်တော်လို့ထင်လိုက်တာကဒိဋ္ဌိသူငါထင်တာကမာနအဲ့မှာတယ်မဲငါအိလို့လို့တော်လာဗါတယ်လေငါအိဆိုတော့ကအစင်ဆက်တော်မှာပေါ့နော်ငါအိအတွက်မိုးရအောင်မဲကာရအောင်မဲဘလို့ပြုပြင်ရအောင်မဲတဲ့မဆက်ဘူးလားညံလာလို့လားကန်လာလို့လားညံလာရင်ဆက်ပါမလားညံမလာရင်ကြောင်ဖျောက်တတ်ဖို့ရည်ကြီးတယ်လို့ပြောတယ်။တနည်းထပ်ပြောကြည့်ရအောင်။ตาจ้องတွေးလိုက်ပါလို့ပြောလိုက်မယ်။ပေါ်မလာဘူးလား။မြဲပြတာလားပျောက်ပြတာလား။ကိုအနှစ်သက်ဆုံးသူအကြောင်းတွေးလိုက်ပါလို့ပြောမယ်။ပြန်ပြောပေးမယ်။ကိုအနှစ်သက်ဆုံးသူအကြောင်းတွေးလိုက်ပါ။ပေါ်မလာဘူးလား။ဘရုဘုံပေါ်လို့ထားတော့အဲဒါကတော့နှစ်သက်သက်သူပေါ်မှာပေါ့ဗျာဒါကတော့တပိုင်းထားပေါ်တော့ဟဲ့လား gain ဘာပဲပဲပေါ်ပြီဆိုရင်ဖြင့်မြဲဖို့ပေါ်တာလားပျောက်ဖို့ပေါ်တာလားအမှန်ဆုံးမရှက်ရှာတဲ့အမှန်ဆုံးမရှက်ရှာနိုင်ဖို့အတွက်ကလည်းညံလာရမှာလားကန်လာရမှာလားဒါဆိုရင်ဘုန်းကြီးတို့စိတ်အကြောင်းကိုပြန်ပြီးတော့လေ့လာရအောင်နော်ယောဂီအဟောင်းနေကြံကြံပြီးသားပါနော်ယောဂီအစ်စ်တွေစူးစမ်းမှတ်ကြရအောင်စိတ်ဟာတဲ့ဘယ်မှာမိတယ်လဲဆိုရင်နှလုံးသွေးမှာမိတယ်လို့ပြပါရနှလုံးအရဲ့တဲ့အဖျားအစွန်ပိုင်းလေးမှာရှိတဲ့ဟရယဝတ္ထုယုံတို့ခေါ်တယ်နှလုံးအစွန်ပိုင်းလေးမှာနှလုံးသွေးမှာစိတ်မိပါတယ်တဲ့ဒါနှလုံးအိမ်ရဲ့ပုံတံတန်ကြီးလို့ပဲအချမ်းမြင့်မှတ်လိုက်ပေါ့နော်စာပေမှာပြတာနှလုံးအိမ်ရဲ့ပုံတံတန်ဟာတဲ့တချို့ကလည်းပဲနှင်းသီးရဲ့ပုံတံတန်လို့ပြောတယ်နော်ဘုန်းကြီးတို့ယောဂီတို့ရဲ့နှလုံးအိမ်ဟာနှင်းသီးရဲ့ပုံတံတန်လို့ပြတယ်တချို့ကလည်းပဲကြာဘူးကြာဘူးကိုဇောက်ထိုးထားတကဲ့သူလို့ပြောကြတယ်ဆေးချမ်းနေမှာပြန်ပြီးတော့လေ့လာလိုက်တော့တဲ့ဟုတ်တယ်ဗျတယောက်နဲ့တယောက်ကနှလုံးအိမ်ပုံတံတန်ရင်မတူကြဘူးတဲ့အနေနဲ့များမတိတ်မရင်နေကိုယ်ရတယ်အကြံများအဖြစ်ဒီပုံစံကိုနှလုံးအိမ်လို့ပဲမှတ်လိုက်တာပေါ့နော်အဖျားအစွန်ပိုင်းလေးမှာတဲ့ဟတ်ရယူရုံမှာစိတ်ကမိပါတယ်တဲ့စိတ်တစ်ချက်ပေါ်ပြီဆိုတာနဲ့စေတသိက်52ပါးလဲတပေါင်းနဲ့ပါတယ်စိတ်တစ်ချက်ပေါ်ပြီဆိုရင်စေတသိက်ဘယ်နှပါးပါတာလဲဝေဒနာရဲ့တင်ညာရဲ့သင်္ခါရရဲ့ဆိုတာကစေတသိက်ရဲ့အမိပါအတိတ်တွေစူးစမ်းမှတ်မယ်နော်ဝေဒနာတင်ညာသင်္ခါရတို့ဟာစိတ်အမိလားစေတသိက်ရဲ့အမိလားဘာကြောင့်စေတသိက်တို့ခေါ်လဲဆိုရင်ဖြင့်နဲ့စိတ်၌အမြဲရှင်တတ်သောကြောင့်စေတသိက်တို့ခေါ်တယ်
Say the chef will be so done, eh? Nazan about a bounty party. Be must say, ye, a me, what up ye, and when ye loom my body. Be must say, ye, a me about it, eh? Do Bobby so done, say the deep and a baba. Party less or ye, we then are, tenya, ten carda. The boy do ya bo ye, we then are my de, tenya, my de, ten carda, ma, nazi. Disolo, the coolum, you know, the Zulu, you are my no longer. Piansojiao, with an amade, tenyamade, tenkarama, nazid. Pema say, Emia Barele, Wenyan. Say the chap Bobby, so then Hazan about a bounty party. Diniama, Ubama Piatabiane, a did it, Josamayao. Pema say be there when you are water pin, a yenny pisa, simming a linnet woman have I. Piambio be me. Pema say be there when you are, yenny pisa, simming a linnet woman tie. Pema say be there when you are brunette woman do. Piambio bao. So on your. แม้อาจุมันแต่ไปปฐมารวรมาวด์ติ่งပြီးတော့ထွက်လာတာဗျာနော်ဟဲ့လားစထွက်လာတဲ့တန်တော့ယနေ့ပြေစာရှင်ရှင်နေနေဟာတပြည့်နေတန်တိုးသွားပြီအပေါ်လေးတိုးလာလဲမပြောပါဘူးညနေရဆောင်းလာပြီဆိုတော့အာဟာရလည်းနည်းနည်းရော့သွားပြီနေခဲ့အာဟာရလေးပါလေးလက်စီစဉ်ပေးကြပါဦးညာဒါတော့ပင်မစိတ်ပြည့်တဲ့ဝေရင်ကဘယ်လိုနဲ့ဥပမာတူယနေ့ပြေစာဟုတ်ပြီ ဒီနေ့မှာဖခင်နတ်ရွာဆန်လို့ဆိုပြီးတော့ရှင်ဘီယံတက်ဖြစ်တာတဲ့ဆွတ်ချောင်းနှစ်ရွယ်ရှင်ဘီယံငယ်လေးတဲ့ဒီနေ့မှာရှင်ဘီယံဖြစ်တာဆိုတော့ဒုက္ခမရနမ်မှုနမ်းရာကိစ္စတွေကိုနားလည်ပါမလားပါပါပဲလည်းဦးမလဲဒီနေ့မှာရှင်ဘီယံဖြစ်တာပဲနော်နမ်မှုနမ်းရာကိစ္စတွေကိုနားမလည်တော့လဲပဲလောလောဆယ်အားဖြင့် นำหมู่นายกิสสารีปေါ်ลาไปဆိုရင်ဖြင့်ซုံးเบ็ดชะชะยินบรรดาว่าซုံးเบ็ดชะชะยามาแลဟုတ်တယ်ရှင်ပြန်လေးပဲซုံးเบ็ดชะชะยามานามะเลยသေးတော့လဲပဲซုံးပြတ်ပိုင်ခွင့်อาณาตุมาอภิชิတယ်လीซုံးเบ็ดชะมาตุเวชะยามาอูจันทบุคคลเนี่ยซုံးเบ็ดชะชะลงมาไม่ได้หรอกเออแล้วนำหมู่นายกิสสารีว่าแลပဲนามะเลยသေးဘူး နမ်မှုနာယကိစ္စတွေပေါ်လာရင်လည်းပဲသူပဲဆုံးမရတော့မယ်ဆိုတော့ဒီတိုင်းထိုင်နေလို့ရပါမလားအဲ့တော့အကျဉ်းညာတောင်းရတော့မှာပေါ့နော်ဘာလို့ရမှာလဲအကျဉ်းညာတောင်းမယ်ဆိုတော့ကစေတသိက်50နှစ်ပါးတည်းကသင်္ခါရ50ဝါတော့ဖြစ်အမတ်ချုပ်ကြီးနဲ့ဥပမာထားတဲ့သင်္ခါရ50ရဘယ်လိုနဲ့ဥပမာတူအမတ်ချုပ်ကြီးနဲ့ဥပမာတူ เวทนาตัญญาฤาတော့ဖြင့်အရင်နေလို့မှတ်လိုက်ပါတဲ့ဝေဒနာတင်ညာဤရပါတယ်လေတင်္ခါရ50ကဝိညာဉ်က50ရှင်ပြန်လေးဝိညာဉ်ကဘယ်လိုတဲ့လဲတင်္ခါရ50ပါတဲ့အခုပြောပြရှင်းပြသဘောပေါက်ရှင်းပြပြောပြနေတော့ဒါတစ်ခုချင်းပြောပြနေတာနော်ပေါ်ပြီးဟိဆိုရင်ဖြင့်တဘောင်းနေဖြစ် တဘောင်းနေချုပ်ပါတယ်လေဟိုနေဖြစ်တဘောင်းနေချုပ်လို့ပဲမှတ်ပါတာဝန်ဤအသီးသီးခွဲယူကြတာပေါ့လောကဝတ်မှာအားဖြင့်အနိစ္စဆုံးပြောရရေဘုန်းကြီးတို့ယောဂီတွေအခုဒီမှာတရားစခန်းကြီးလုပ်တဲ့အချိန်မှာအတ္တမိုင်းတာဝန်ယူတဲ့ပုဂ္ဂိုလ်ကလည်းတာဝန်ယူတယ်နော်မင်းအလင်းဘက်ကတာဝန်ယူတဲ့ပုဂ္ဂိုလ်ကလည်းတာဝန်ယူတယ်ချွေးပြွေးတာဝန်ယူတဲ့ပုဂ္ဂိုလ်ဝေရိရှိုင်းတာဝန်ယူတဲ့
ွဲယူကြတာလေဟဲ့လားအသေးသေးတာဝန်ခွဲယူပြီးအလုံးလုံးတော်လဲပဲပေါင်းပြီးတော့ခြုံငုံပြီးပြောလိုက်တဲ့အခါကျတော့ကမယန်းရောင်းတိုင်းတရားစကံပွဲကြီးပိုက်တော့ဆရာတော်ဖရာရဲ့တရားစကံပွဲကြီးတို့မပြောလိုက်ဘူးလားဒီမှာတာဝန်တွေတော့အသေးသေးခွဲယူကြတယ်လေထုံနေတူစွာပဲပေါ်ပြီးဆိုရင်တပေါင်းနဲ့ပေါ်တယ်ဆိုတော့လဲပဲတာဝန်ယူတဲ့နေရာမှာဝေဒနာကခံစားတဲ့တာဝန်ယူတယ်တင်ညာကမှတ်သားတဲ့တာဝန်ယူတယ်သင်္ခါရကစစ်စော်တဲ့တာဝန်ယူတယ်ဝိညာဉ်ကအထူးသိတဲ့တာဝန်ယူတယ်သူ့နေရာနဲ့သူတာဝန်တိတိခွဲယူရတယ်။ခိုင်းဒီမှာကြည့်
namu naya kisari ale polabi. Tua lebe namu naya kisari gudi ni masih mimpi de. Minta kli min ati kli bono, no si minta kli suro le macam jenis ibu suro. Ajanya tawa bi de, betul tama ajanya tawa le soye. Tengkara ngase suro emas suji tama ajanya tawa le. Betul tama ajanya tawa. Hobi jangan down lagi deh cima. Tengahlah ngaze sura amat suci ya. Amahari jangan bi. Semuanya liat amat sombian. Amah jangan bi lo amat sombian. Tengahlah ngaze sura amat suci ya. Amah ni jangan bi. Amah jangan bi deh dua. Semuanya liat amat sombian mahpo. Di ni amah yogi lo senja po. Cemian ni sombia cemian je, macam ni. Betul apa mahu di ni lo? Yeji deh, no, cemian yeji dah boleh. No, ada yeji deh. Tua amal ni jangan bilai tane. Cemian ni ya, amal sombia me. Amal ni jangan bi, amal sombia me. Betul apa yeji dah le? Amal suci, mabau ne. Tengah orang asyik, amat jangan biji, amat jangan biji sura ni amal ciba, di mana tengah orang asyik mah, osu nasua kue wale, osu panasua kue wale, mohane biinya, panai bawa wale, moha osu atai biinya ngauli, biinya osu atai moha ngauli, di tengah orang asyik deh mah. Jinya ngau ni de, moha tali de soye. Amari jinya bilu, cemian liya, amar sombia me. Moha ngau ni de, jinya tali de soye. Amari jinya bilu, amar sombia me. Moha jinya aji maciu lam. Di se aji de no, moha jinya amatam aji de tuh mabam. Jogi tede di tengah saliu, imba ang tetuano. Aku poin itu tempe ni deh di tengah sahdi. Tapi asal kan memang si ni deh kalah lima dulu. Jinja bukan tempe ram hobi. Ayat tema ni deh kamalebe di tengah sah macam apa jiji deh. Kau ya tu itu mah kini tadi dua di moha tadi kini lah pinya tadi kini yang dah lah surau tiri tahu dulu deh no. Karena ngapa tu boleh ya dua di sesi tadi dua di. Bobi bido abi, piao piao do abi soya lapie. Daya lu hone zia jam siro wo no. Bido abi ada baru daya lu hone ramah lu no. Sekarang teh piao ni zia jam siro, daya le lu hone zia jam siro. Di ni ama bahasa daya lu hone ada le soye. Bodo mi ada si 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 do di. Bido abi, piao piao do abi toto lebe. Adui dah mantat di kemi channel memeja babu. Piang piao babe. Adui dah ma, tadi kami dah jangan kerau, memeja babu. Kau ya adui dah ma, kini tadi dua di, moha malau, pinya malau, tadi tauliya sabi sangat mulu le. Adui dah ma, kini tadi ha, moha tadi kaya malah, pinya tadi kaya malah, pinya tadi kaya me surah. Kau ni tadi kamu, pinya ni ane kamu dua ku. Pinya ya jauh jauh jangan sesuatu hari. Pada soye, nama tiga, mesui kau tiada. Nama tiga, nama tiga, nama tiga, mesui kau tiada. Kalayana meja siam bepo. Nalung tuan tadi solat, joni to mana tiga ara piame. Bali tu biaya no no. Myanmar tu biaya, India tu biaya. Mesir kau ni tiada diulebe, China ya be. China ni yang ni dengan pimla suro, mabih bule, kuku dan lebe. Nalung tuan tebu lure, nalung tuan tebu yeji de. Siapa mami ane bido cuci bido tempe do lebe, piaya somario tempe do lebe. Naya na, biar ledu macamu. Nalung dengan tebu soina, hubah malah. Nalung dengan tebu, ye ciri lu mah.
ကောင်းပြီမိတ်ဆွေကောင်းတရားနာရမယ်ဆိုရင်လောကမှာအကောင်းဆုံးမိတ်ဆွေဟာဘယ်သူလဲဆိုတော့ဖယားပေါ့ဖယားတဲ့အကောင်းတဲ့မိတ်ဆွေရှိပါမလားဘယ်နည်းနဲ့အဲ့မှာတုန်နှိုင်းလို့မရတယ်တကယ်မဟာမိတ်ဆွေတော်ကြီးလို့ပြောရမှာပေါ့နော်မိတ်ဆွေလို့ပြောလိုက်တာတော့မှဒါနည်းနည်းအတုံးလေးအာနေသေးတယ်လို့ပဲပြောရအောင်နော်ဟဲ့လားနော်ဘယ်လိုမှတုန်နှိုင်းလို့မရပါဘူးတုန်နှိုင်းလို့မရတဲ့မိတ်ဆွေတို့ပဲပြောရအောင်နော်ဟဲ့လားအဲဒါကြောင့်မိတ်ဆွေကောင်းတရားနာဆိုတာဖခင်ရှင်ရဲ့အဆုံးအမတရားတော်တွေလည်းပဲအခုလိုပဲကြားနာရမယ်ဖခင်အဆုံးအမတရားတွေကိုမနာရဘူးလားနာပြီးတော့ဒီတိုင်းဖြောက်ထားလို့ရပါမလားနံပါတ်1ကဘာတဲ့တို့နှလုံးသွင်းတယ်အသွေးသားမှာဖခင်ရဲ့အဆုံးအမတွေကိန်းအောင်နာရမှာအရေးကြီးတယ်နော်ဟဲ့လားတတိမထားလို့ပါဘုန်းကြီးတို့ယောဂီတွေအမှတ်တမဲ့ဖြစ်လို့နော်ဆိုကြပါသို့တရားပွဲကိုဖိတ်ပြီးဆိုရင်ပဲနိဗ္ဗာန်စောလောက်တဲ့ပုဂ္ဂိုလ်နောင်စာလောက်တဲ့ပုဂ္ဂိုလ်ကဘယ်လိုဖိတ်လိုက်ဖိတ်ထားရှိတယ်လဲဆိုရင်ဘယ်နေ့ဘယ်ရမှာတော့ဖြင့်ဘယ်နေရာဌာနမှာဘယ်ဆရာတော်ကနေပြီးတော့တရားကြီးအမြိုက်ရှိကိုတိုက်ကြွေးမိဖြစ်ပါတော့ချောက်တရားတော်များနာယူရန်ကြွရပါလို့မဖိတ်ဘူးလားတရားတော်များဘာလို့ရန်နေတော့တရားတော်များမြန်မာစကားလုံးကရှင်းနေတော့နော်နာယူနဲ့တင်ပြီးပါမလားနာလဲနာရမယ်ယူလဲယူရမယ်အဓမ္မနှလုံးသွင်းတက်မှာပေါ့နော်ယောဂီမေတော်ကြီးတယောက်ပြောဘူးသူလို့ပေါ့။သူကစခန်းနေဆိုအခုဆိုစခန်းနေကိုလိုက်ဝဲနေပဲဆရာတော်စခန်းမဲဖြစ်ဖြစ်သွားတယ်။ပြီးပြီးပြန်လာပြီဆိုဓမ္မမိတ်ဆွေတွေကိုမလိုက်ဖြစ်တဲ့ယောဂီတွေပြန်ပြောလို့ရှိတယ်။ငါလေးဘယ်နေ့ဘယ်ရက်ကဘယ်မှာတရားစခန်းသွားဝင်တာ။ဆရာတော်ကလေတရားဟောတာအရန်နဲ့ကောင်းတာပဲ။နားကိုရှင်းနေတာပဲ။ငါလည်းလေတရားကိုတခါတည်းနာပစ်ခဲ့လိုက်တာ။ဘာလဲတော့နာပြစ်ခဲ့တာလေသူကနာယူတာမဟုတ်ဘူးနာပြီးပြစ်ခဲ့တာဓမ္မယုံနဲ့ပြစ်ခဲ့တယ်ပြီးရောအဲ့တော့နာပြစ်ခဲ့တာတော့မဖြစ်စင်းလဲပေါ့နော်ဗါလေတော့နာယူတာပဲဖြစ်ပါစေဓမ္မအသွေးသားမှာဂိမ်းတဲ့တတ္တိဟာကောင်းတဲ့တတ္တိဂိမ်းမှာပညာတတ္တိဂိမ်းမှာအသည့်တွေဒီပုံစံလေးကိုမျက်လုံးထဲမှာမြင်အောင်ကြည့်နော်စိတ်မှာဆွဲအောင်ကြည့်သွားဘာကြောင့်ဒီစကားပြောလဲဆိုရင်ဘုန်းကြီးတို့ရန်ကုန်မှာကလေးတယောက်ဗျရန်ကုန်မှာတော့တရားပွဲလုပ်ပြီးဆိုအခုလိုပင်လယ်ဝရရှိမဟုတ်ဘူးနော်ဒီမှာပင်လယ်ဝတွေပဲများတယ်မြစ်ကြီးတွေကနည်းတယ်ပင်လယ်ဝဆိုသဘောပေါက်တယ်နော်ပင်လယ်ဝတွေဆိုသဘောပေါက်တယ်ပင်လယ်ဝတွေမဟုတ်ဘူးမှာတကယ်မြစ်ကြီးလေးတွေလည်းလာနာကြတယ်ငါးတန်း၆တန်း9တန်းလောက်တော့လောက်ဆိုကလေးတွေတရားလာနာကြတယ်ဗျတရားလာနာကြတော့ဘာပဲဖြစ်ဖြစ်တို့ချင်မှကျိန်ဖန်များစွာပွားများတာတော့သူတို့ရဲ့အသွေးသားမှာတတ္တိယကိန်းနေတာဟုတ်ဗျာအပြင်းမရတော့ကနားရလဲဝါနေတာပေါ့လက်တွေဝိပဿနာလမ်းကြောင်းမို့တော့မရောက်သေးဘူးပေါ့နော်ဒါပေမဲ့ဘုရားအဆုံးအမတွေတော့နားရဝါနေဒီသင်္ကန်းစာတွေတော့အတိလေးရတော့ကိန်းနေပြီပေါ့နော်အဲ့မှာကလေးတယောက်ကမင်းငယ်တည်းရနေပြီတော့မိဘကြီးနဲ့တရားပွဲလိုက်နေတော့ကဒါလေးတွေကသူကကြားထားတော့တတ္တိယကိန်းနည်းနည်းလေးကြီးပြီဆယ်တန်းလောက်ရောက်ပြီဆိုတော့ကအတန်းနဲ့ရသူ့ရဲ့တငယ်ချင်းတွေကသူ့ကိုတချို့ကမကြည်မလင်ဖြစ်နေတာကိုသူကမသိဘူး။ဘာကြောင့်မကြည်မလင်ဖြစ်တုံးဆိုဒီကောင်ကရုပ်လေးရလဲနေနေချိုးတယ်ဗျာနော်။ကိုလောင်းကိုပေါက်ကလည်းအမတန်လေးကောင်းတယ်ဖုံးညုံနဲ့တခြားစီပဲ။အသားကလည်းပြောတယ်ရုပ်စင်းကလည်းတော်တော်လေးရှုတယ်ကိုလောင်းကိုပေါက်ကလည်းတော်တော်လေးလှကောင်းတော့ဖုံးညုံနဲ့တခြားစီပေါ့။အဲ့တော့ရုပ်ကအမတန်မှချိုးတော့အတန်းထဲမှာရှိတဲ့တငယ်ချင်းမိန်းကလေးတွေကသူ့နားပဲကတ်ကြတာဟုတ်ကျန်တဲ့တကယ်ချင်းတွေကသူ့ကိုမလိုဥတူဖြစ်တာပေါ့မကြည်မနှက်ဖြစ်နေတယ်။သူကမသိဘူး။တနေ့ကျတော့သူကအကြောင်းရှိလက်ဖေးဆိုင်လေးမှာလက်ဖေးတရားတကယ်ချင်းတွေနဲ့ထိုင်တော့တယ်တော့။သူ့ကိုမကြည်တဲ့တကယ်ချင်းတွေကလက်ဖေးဆိုင်ထဲဝင်လာ။သူကမသိချာဘူးလေ။ဘာပဲဖြစ်ပေါ့နော်ဆိုင်ထဲဝင်လာပြီကိုယ်တကယ်ချင်းတွေဝင်လာပြီဆိုတော့ကြည်ကြတာပေါ့နော်။သူ့ကိုမကြည်တဲ့ကောင်တွေကရန်စကျင်တော့အနာလာပြီ။မင်းကဘာကြည့်တာလဲကွာတတ်တိရှိလို့လားချကြင်လို့လားဘာညာလဲလာပြီးရန်စတော့ကြောင်းနေတာတဲ့ပထမဟဲ့သူနဲ့ငါနဲ့ဘာမှလည်းတခါမှလည်းရန်လည်းဖြစ်ဖူးတာမဟုတ်ဘူးစကားလည်းမြားဖူးတာမဟုတ်ဘူးဘာညာညိုးရန်စမှလည်းမရှိဘူးနဲ့ဒီစကားလာပြောတယ်ဆိုတော့အံ့ဩပြီးတော့ပထမတော့ကတော့
လူငယ်သဘာဝပေါ့နော်ဒေါသလေးထောင်းကနေထွက်သွားလိုက်သေးတယ်ပြီးတော့မှတတိပြန်ရပြီးတော့အေးပါတငယ်ချင်းရဲ့လို့မင်းကြည့်ငါကြည့်တာမင်းမကြိုက်မှန်းမသိငါလို့ငါကြည့်မိတာပါကွာလို့မင်းမကြိုက်ဘူးဆိုလို့ရှိရင်နောက်ကငါမကြည့်တော့ပါဘူးကွာတောင်းပန်ပါလေလို့ပြောလိုက်တော့ဟိုကရန်စတဲ့ကောင်ကဘာလို့လို့လောက်အောင်မသိတော့ဘူးလေတောင်းပန်လိုက်တာဟိုအေးတောင်းပန်လိုက်တယ်ဘာလို့လို့လောက်အောင်မသိပြဿနာပြီးသွားရောနောက်တော့မှသူမိဘတွေဆရာတို့ပြန်လျှောက်ပြတော့ကလေးကိုမေးတယ်ဆရာတို့ကဘာဖြစ်လို့လဲတဲ့ဆိုတော့တာတဲ့ဒီပုံစံလေးပြန်မြင်လာတဲ့မျက်လုံးထဲမှာငါပြန်ပြီးတော့ရံဖြစ်လိုက်လို့ချေရင်နေမယ်လို့ကြထိုးကြချိတ်ကြရံဖြစ်ကြပြီဆိုရင်သူလည်းခံရင်ခံရမယ်ကိုလည်းခံရင်ခံရမယ်ထိုးကြချိတ်ကြမှာပဲလीအပေါင်းအသင်းတွေလည်းပါလာကြမယ်ကြောင်ယုံငန်းရောက်မယ်ဟာလားဘောနောကြောင်ဆရာကြီးယုံငန်းကိုရောက်ပြီးလို့ချေမိဘတွေခေါ်လို့ချေမိဘတွေလည်းစိတ်ဆင်းရဲမယ်အခမတင်လို့ရှိရင်ငါတို့ကြောင်းလဲအထုတ်ခံရင်အထုတ်ခံရအောင်မေဒီလိုဆိုးကျိုးတွေကိုမြင်လိုက်တာဆိုးကျိုးတွေကိုလည်းမြင်လိုက်ကြရောသိခံလိုက်တာမောဟလားပညာလားဆိုတော့ပညာအဲ့ဒါအရေးကြီးတာနော်သဘောပေါက်တယ်နော်ဟုတ်လားအဲကြောင့်တရားတွေကိုများများပွားထားပါတရားတွေလည်းနာကြပြီးရင်လက်တွေလည်းကျင့်သုံးနှလုံးသွင်းတင်ပါနော်လက်တွေမကျင့်ရပါမလားဒီနေ့အမှမှတ်ခဲ့ပါအောင်မောဟနဲ့ပညာဘာကွာတယ်လဲဆိုရင်အတိတ်တွေစူးစမ်းမှတ်မယ်နော်အိမ်ပါအောင်တည်မယ်မောဟနဲ့ပညာဘာကွာတယ်လဲဆိုရင်ချစ်မှဖြစ်ပေါ်လာမယ်ကောင်းကျိုးဆိုးကျိုးကိုကြိုမမြင်တာဒီမောဟလေပြန်ပြောပေးမယ်ချစ်မှဖြစ်ပေါ်လာမယ်ကောင်းကျိုးဆိုးကျိုးကိုကြိုမမြင်တာဒီမောဟလေအပြန်ပါပဲကြိုမြင်တာကပညာဒီကလေးကြည့်လေချစ်မှဖြစ်ပေါ်လာမယ်ကောင်းကျိုးဆိုးကျိုးကိုသူကကြုံမြင်လိုက်တာဟုတ်အဲ့ဒါပညာဒီတရားတွေနာထားလို့လားမနာထားလို့လားနာထားပြန်နာထားတော့လည်းပဲမခံယူထားဘူးလက်တွေ့မရှိဘူးဆိုလို့ရှိရင်ရပါမလားအိမ်ပါအောင်တဲ့လို့ပြောတာနော်ဒါကြောင့်ပြောတာစခန်းမှာတယ်မဟုတ်ဘူးချစ်မှဖြစ်ပေါ်လာမယ်ကောင်းကျိုးဆိုးကျိုးတွေအရင်မကြည့်ဘူးလားတိုင်းပညာရဖို့အတွက်ကပြန်ပြောပါအောင်ဘာလို့ရမှာလဲလေမိတ်ဆွေကောင်းတရားနာတစ်ခါတော့ပြန်ပြောပါအောင်မိတ်ဆွေကောင်းနဲ့ပေါင်းသိမိဖို့ရအောင်အရင်မကြည့်ဘူးလားအလုံးသိဘူးပြီပြန်ပြောပြီးမယ်ကြီးညီတော်ဇာငငယ်တဲ့အတင်ဘူးတယ်နော်ဟာလားအချင်းမဲ့ပြောရအောင်သိပြီးသားဆိုတော့ခြေသားလေးနှစ်ကောင်လေတဲ့မျောလွင်ပြီးပါသွားတယ်တကောင်ကဘယ်ကိုကြတော့ခိုးသူလူတဲ့နေရာမကြဘူးလားတကောင်ကရေသိမ်းများနေတဲ့နေရာကြတယ်အသီးသီးကောက်ယူမွေးထားကြတယ်ကြီးပြန်လာကြပြီတနေ့ရှင်ပြန်ရင်တော်ကစားထွက်ရရနေပြီးတော့အဖော်တွေနဲ့ကွဲပြီးတော့ပါရှင်ပြန်ရထားလေးရဲ့နှစ်ယောက်သားဘယ်ရောက်သွားတယ်လဲပထမခိုးသူများနေတဲ့နေရာရောက်မသွားဘူးလားရောက်သွားတော့ကခိုးသူတွေကတော့တိတာပေါ့လူသားတွေကိုဟာဟိုမှာရှင်ပြည်ကြီးလာနေပြီငါတို့မြင်တော့ဖြင့်မင်းပြင်းမင်းတန်တင့်ရရေရေနော်ကွဲရကွဲတော့သွားပုံးနေကြတာပေါ့ခြေသားလေးကတိပါမလားအဟိတရိစ္ဆန်ဆိုတော့မတိချာဘူးပေါ့ဒီမှာတည်းမဲ့ခြေလေးကအော့တာဘီရင်တွေကိုမြင်တော့ဘီရင်တွေကိုမြင်တော့လာကြဟေတို့လူတွေမြ мян လာကြသူတို့ကနှစ်ယောက်သေးရေဝတ်လာတဲ့အဝတ်အစားတွေကလည်းအမတန်မှတန်ကြီးရှိတာပဲငါရဲ့ခိုးသူမိခင်ကြီးရှိမှအဝတ်အစားတွေကနွမ်းပါနေပြီဒီသူတွေနှစ်ယောက်ကိုတတ်ပြီးတော့ပါလာတဲ့ပစ္စည်းတွေယူပါတော့လားခြေသားလေးကအော်တော့တစ်ပင်မောကအတန်လာတော့ကြည်လိုက်တော့ခြေသားလေးမှန်တည်တယ်ဒီမှာရင်းမဲ့ပြင်းอ่ะโอ้ဒီရက်ကအန်ဒီများတဲ့အရက်ပဲမနေအပ်ဘူးဆိုပြီးတော့ဖဲခွာပြီးတော့ထွက်သွားတယ်ဒီတော့နဲ့ပဲသွားလိုက်တာဘယ်ရောက်သွားလဲဆိုရင်ရသိမ်းများနေတဲ့အကြောင်းရောက်သွားတယ်ရသိမ်းများအကြောင်းမှမရှိကြပါဘူးတဲ့တစ်တစ်တူသွားချာနေတဲ့အချိန်ဘသူနဲ့တွေ့တယ်ခြေသားလေးနဲ့ပဲတွေ့ရဒီတစ်ခါကျတော့ပုံစံတည်းမျိုးဒီခြေသားလေးကကြွပါမင်းကြီးအခုမှအလှဲ့ကြလို့လာရသလားကောင်းတော့လာခြင်းဖြစ်ပါစေ
ဆရာရဲ့တဲ့တော့ဘာမှမရှိကြပါဘူးတိတိတိဦးသွားရှာကြပါလေအိန္ဒိယမှာရေချမ်းတွေရှိပါတယ်အေရှမ်းလှပါတယ်ယူငင်သုံးဆောင်မှာအိန္ဒိယမှာအဲ့လိုဖြင့်တိတိတွေရှိပါတယ်ချိုမိန်လှပါတယ်ယူငင်သုံးဆောင်မှာကျွန်တော်မျိုးအဲ့လိုဖြင့်လက်တွေခြေတွေမပါလို့ကိုယ်တိုင်ယူမပေးနိုင်ရင်းကိုခွန့်လွတ်သိခံတော်မူပါဆိုတာပါသေးတာတာယာရင်မောင်းကရင်ငန်စွာဆက်ဆံတော့ဘုရင်အံ့ဩသွားတယ်ဒီနေရာမှာတခုမေခွန်းတစ်ခွက်လာတာပေါ့အရှင်ဘုရားရဲ့ပထမကြည်လေးကြတော့ရှင်ဘုရင်မှမသိဘူးကြည်သားချင်းအတူတူဒီကြည်သားလေးရတော့ရှင်ဘုရင်မှဘလို့လို့သိတော့အဟိစိတ်ဒဇန်ချင်းအတူတူနော်မေးစရာမေခွန်းတစ်ခုထွက်လာတာပေါ့နော်မေးမယ်ဆိုရင်လေဟဲ့လားရှင်တော့ကတော့ရှင်မင်းနေရာလဲပဲအသက်တွေကြီးလာပြီစိတ်ချယုံကြည်ရတဲ့တားတော်တွေရပြီဆိုရင်ဖြင့်တားတော်တွေကိုနမ်းအားပြီးတော့သူတို့ရသေးရန်ဝတ်ကြပြီးတောထွက်ကြတာဟုတ်ဗျာရသေးရန်ဝတ်ရင်တောထွက်ကြတော့မှရသေးချင်းချင်းပြောတာဟုတ်ခြေသားလေးရဲ့နားမှာကြားတယ်စိတ်မှာရေးထွက်တယ်ပျောက်တယ်အသွေးသားမှာတက်တည်ကင်းနေတယ်နော်မျက်စိအမြင်နားတယ်စိတ်မှာရေးထွက်တယ်ပျောက်တယ်အသွေးသားမှာတက်တည်ကင်းနေဒီတက်တည်တွေရောကင်းတာတော့နာရီရဝနေပြီဆိုတော့မှန်းဆပြီးတော့ဩဒီဝက်စားတွေဝက်လာရင်ဒါရှင်မင်းပဲဖြစ်မှာပဲဆိုသူလည်းမှန်းဆပြောတဲ့သဘောဖြစ်မှာပေါ့နော်ရှင်မင်းဒီအတန်ကြားလိုက်တော့အံ့ဩသွားတာလေအံ့ဩပြီးတော့ပြောမိတယ်ဩပထမတွေ့တဲ့ခြေသားလေးကြတော့လဲရိုင်းလိုက်တာအခုတွေ့ရတဲ့ခြေသားလေးကြတော့လဲအမတန်မှယဉ်ကျေးတိမ်မွေတာပဲခြေသားချင်းတူတာတောင်ယင်နာနဲ့ရိုင်းတာဘာกว่าတယ်လို့ပြောမိတော့ကြီးသားလေးကပြောတယ်ဖះလောင်းတော့ဟာလားဖះလောင်းကြီးသားလေးနည်းပထမကြီးသားတော့ဒေဝရလောင်းပေါ့ဗျမလားပါမင်းကြီးတဲ့ပထမတင်မင်းကြီးတွေ့ခဲ့တဲ့ကြီးလေးဟာကျွန်ုပ်ရဲ့ညီလေးပါတဲ့ဘာတော်တာလဲတူတုံဆင်းမင်းတော့တသွေးတယ်တသားတည်းရဖြစ်လာတာတမအေးလေးကဘာဖြစ်လာတာတော့တမအေးတဲ့ဟာပေါက်ဖွာလာတာမွေးလာတာမဟုတ်ဘူးပေါက်ဖွာလာတာမွေးလာမဟုတ်ဘူးပေါက်ဖွာလာပေါက်တာပေါက်တာရှင်မသီလွန်သာဆုံးမသာပြန်ကြည့်လေဟိုမှာအောက်ချင်းငှက်ကလေးကြာနေတာကိုတွေ့တော့ဘုန်းကြီးဆတ်ဆတ်တယ်လေဆရာဘုန်းကြီးအောက်ချင်းရင်သွေးဥကမွေးသည်ကိုယ်တင်းငှက်ငယ်တနာဘွယ်လို့စာမဆတ်ဘူးလားအဲ့တော့ရှင်မသီလွန်သာလောင်းကဘာပြောလို့ငှက်ဆိုတာဥကမွေးတာမဟုတ်ဘူးတဲ့ဥကပေါက်တာသူကရှက်ရှက်မဲ့စာပြန်ဆတ်တယ်လေအောက်ချင်းရင်အောက်ဥကပေါက်သည်တောင်ရောက်နှုတ်နဲ့တနာပွဲနဲ့ရှင်းရှင်းပြန်ဆက်တယ်နော်ဟာအခုလည်းပဲဥကမွေးတာမဟုတ်ပါဘူးဥကပေါက်တာဖြစ်တမအေးတွေကပေါက်ဖွာလာတာတမအေးတွေကပေါက်ဖွာလာတယ်တသွေးတဲ့သသားတဲ့ဖြစ်တော်လေပဲရှင်နာနဲ့ရိုင်းနာဘာကွာသွားတော့စဉ်းစားပေါင်းတင်ရတဲ့မိတ်ဆွေအပေါင်းတင်ကွာတာဘာကွာပါလေဒါကြောင့်မိတ်ဆွေကောင်းနဲ့ပေါင်းသင်းမိဖို့အရေးကြီးတယ်လို့ပြောတာနော်တတ္တိကိန်းတာကိုမမေ့ရဘူးလေဖုန်းကြီးတို့မှအခွေဖန်းတယ်လို့ပြောနော်နော်အခွေဖန်းတယ်လို့ပဲအခွေအလွတ်တစ်ခုတည်းကိုတချင်းတန်နေထည့်လိုက်ပြန်ဖွင့်ရင်ဘာတန်ထွက်မလဲတရားတွေထည့်လိုက်ရင်တချင်းသွင်းထားတဲ့အခွေတွေကတရားနာကျင်လို့ရပါမလားတရားခွေတွေကတချင်းနားထောင်ကျင်လို့ရပါမလားဘာกว่าล่ะတော့ต้วนไหนตากว่าล่ะต้วนน่ะกว่าล่ะเว้ยไอ้ตัวเว้ยนี่มาต้วยเด้อต้วนตัตติโต้วนน่ะกว่าล่ะเว้ยอวิชชาอหม่องตัตติโมหะนี่ตัตตินี่แท้ไล่ไปสู้ยินตัตติอ่ะญั่นตัวมาเว้ยปัญญานันตัตตินี่แท้ไล่ไปสู้ยินตัตติอ่ะก้องตัวมาเว้ยด่าเรยะผู้ด้วยกูเมษวยก้องเนี่ยปองเต็มมีผู้อะยีไม่จริงหูล่ะอะยีจริงดิโหลมาဘုန်းကြီးတို့တာမန်ပုဂ္ဂလိမပြောနဲ့လေအလောင်းတော်ကြီးကိုယ်တိုင်ဖြစ်ခဲ့တာလေးကိုပြန်ပြောရအောင်တော့အစ်စ်တွေအိမ်ပါအောင်တယ်မယ်တနေ့အလောင်းတော်ကြီးနှုတ်စဉ်ဘောပေါ့နော်ခရီးတစ်ခုသွားတော့လက်သမားရွာတရွာကိုဖြတ်ပြီးသွားတယ်ဒီလက်သမားရွာမှာလည်းသူ့ရဲ့မိတ်ဆွေအစ်စ်လက်သမားဆရာတယောက်ချီအမောဖြေဝင်နာရင်းနဲ့တကယ်ရရှိဝင်တာပေါ့နော်ဒီအချိန်မှာပဲအလောင်းတော်ကြီးရောက်သွားတဲ့အချိန်မှာအသိမိတ်ဆွေလက်သမားဆရာကြီးကအသားတစ်ခုကိုရေပေါ်ထိုးနေတယ်သူ့မှာသားတစ်ယောက်ကလည်းခြေတယ်လက်သမားဆရာကြီးမှာ
ตาเลยพี่มาชื่อเด็กเชยพากันเลยธรรมะเสียอย่าลงลงนี่เราเล่นมาเอาบ่เนาะที่เชยมาเบ้เด็กติดมาอย่างพากันเลยธรรมะเสียอย่ากังวลไม่ได้กังวลอะไรเลยกังวลบาลานาบาลเลยพี่อยากเยอะเลยงาตาเย่เด็กพี่กังวลไม่จีน่าหนีเลยพี่เล่นมาเอาลูกบ้ามองหน้าบ้าลูกเยอะ ตาบาลุตเลยอนามาชีเดเยเรอยู่บิทุชาอย่าเลยไม่โดนตีไม่ตีพี่ยอมไม่ได้พากันของขันได้บ้างมาละพากันตีตัวเราเอาลองดูอย่าโอ้เด็ดดีอย่ากับปิญญาไม่ได้ปกุฎีนี่ได้อย่าโมหะธรรมะนี่ได้อย่าเป็นปิญญาธรรมะนี่ได้โมหะมันนี่อภูสุวิโรเพ่ขวาวิโรทวารวุเลยโมหะลาปิญญาละโมหะ เนาะงานที่เราเล่าเลยเชียนอาพี่งานยังพากันเขาขันไหนมาขันไหนชิมาพี่บอกลาเมก้องโยโซโยกูจูมีอะไรปีนี้ละโมหะละแต่เดียวก้องน่าละเนี่ยน่าละเปลี่ยนบ่อยเงาะก้องเนี่ยแต่เดียวบอกว่ามาละคุณน่ะคุยเพื่อนตัวรู้ไปบ่เนาะคุยเพื่อนตัวรู้ไปตัวน่าละไปเปลี่ยนบ่อรู้ละบ่แต่ว่าเบาเดี๋ยวเนาะแต่ว่าเบาไปเรื่อยละ ถ้าจะพิจารณาเช่นนี้ดีวิโดตรีพิธาเร่เนาะมะกะเรียกว่ามาพิธาเร่เดงารีตะโคชีเดตุยวิไม่ละตาบาลากาพากันเทิดเทไก่ตีแม่กูทัศวาจีมาเปโกดานเนี่ยเขาเนี่ยตรงนี้พากันตีเนาะพยายามเยอะไหมตุยวิไม่ละตาบาลากาพากันเทิดเทไก่ตีแม่กู ทศวาจีมาเปโกดานเนี่ยเขาเนี่ยตรงนี้พากันตีอีกันยิ้มเลยสุรุชินแต่เขาลองพยัญชนะไปไหมเนาะฮัลโหลเลยสุยามตุยเวไม่ละตาบาลากาบาลาสุรบาลานันรู้ไหมกูพูดอะไรเนาะฮัลโหลเนาะฮัลโหลตุยเวไม่ละตาบาลากาพากันเทิดเทไก่ตีแม่กูเนาะพากันเทิดเทไก่ตีแม่กู ทศวาจีมาเปโกดานเนาะทศวาจีมาเปโกดานเนี่ยเขาเนี่ยตรงนี้พากันตีอีเขาเนี่ยตรงนี้พากันตีอียามาละสุจิยาตุยเวไม่ละตาบาลากาพากันเทิดเทไก่ตีแม่กู ทศวาจีมาเปโกดานเนี่ยเขาเนี่ยตรงนี้พากันตีจะเข้าเราสวาโอ้ชิมาพี่บอกแล้วแม่กางโยสูจูกูจูมีเหรอปัญญาละโมหะละยี่จีเดนอ อายะเทนี่เลยไปดาวตัดดีท้าบ้าอายะเทนี่ยาบีสุยเพียงอาลุนอาลุนโอโกเนสสัญญาเลยปกุรุดีอะไรยาปกุรีเขาเยล่ะอะไรยาโมกุรีมโหดบุตรสินีพิจารณ์เลยอาลโยสวามาเลยคำชี้ยาวละตัวมาเองเลยมาเมกัวมาเองเลยมาเมโปโกดอดาเลยเอาลายบีดอดใจใครเบียวสุบีสุยเลยเว ดาริวตบบ่าวเนาะดาริวตบบ่าวตบบ่าวมาเปล่าเลยเนี่ยมาเลี้ยงอาบาลเลยเนี่ยพี่ยามีพี่กงไปสวยโน้ตพี่กางจูหลามาละสู้จูหลามาละสู้จูหลามาโบตัดดีท่าเดี๋ยวช่วยยาเดชีเลยเนาะแต่ปกุยไปอยู่แต่ไปท้าไล่ลูกพูดอ่ะพ่อไอ้สิเนี่ยเราเด็กปกุยปู่ตัดดีท่ายาเลยอ่ะกูคิดสูรุ่ยเชียนปู่สู้เลยเปล่าเนาะ ในงานยี่ปุ่นสี่ดีบาดายี่ปุ่นสี่ดีลุงมือยี่ปุ่นสี่ดีสาเลสาเลอพุ่นสี่ดีมีชิวละทีนี้มาพูดหนูว่าในงานยี่ปุ่นสี่อยู่ขนาดท่าลุงมือยี่ปุ่นสี่อะไรเบ้ขนาดฉันละลายเอาเนาะกว่าเดียดมาดีบวมยาดีเดชินเดียสังเวนดีเดชินพี่โตบาดายี่เนี่ยเป็นปัตตาบีบีโอยาบาดายี่เนี่ยเป็นปัตตาบีบีโอเราไม่สวย
ရထိုင်းမှာလည်းပဲဘာသာရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေဖွဲ့ပြီးတော့အလုပ်တွေလုပ်နေကြတာမရှိဘူးလား။ဒီမှာလုပ်နေကြတဲ့ပုံကိုယ်တွေကလည်းပဲအလုံးအရိယာတွေဟုတ်ကြရဲ့လား။မှားတဲ့အခါမရှိဘူးလား။မှန်တဲ့အခါရောအဲ့ဒါသတိထားရမှာအတူတူဘာသာရေးဖွဲ့တွေဖွဲ့ပြီးတော့အလုပ်လုပ်ကြပြီဆိုရင်မှားကြပြီစိတ်တိုင်းမကြဖြစ်ကြပြီတရားနဲ့တရားသဘောထားချင်းမတိုက်ဆိုင်ကြတော့ဘူးဆိုဒီသဘောဖြစ်တတ်တယ်ပုဂ္ဂိုလ်ကြီးကမကျေနပ်တာနဲ့ပဲရှောက်ပြီးတော့အပြစ်မှာအပြစ်တွေပြောကြတာအပုပ်တွေရှာပြီးတော့ပြောကြရောပြောလဲပြောလိုက်ကြရောအပြောခံရတဲ့ပုဂ္ဂိုလ်ကတော့ထိရင်မှထိမယ်နာရင်မှနာမယ်ပန်ဝင်ချင်ရပုံကိုယ်တွေကကိုတွေကိုဘလို့မြင်ညမှာတော့သူတို့တွေကွာပြောတော့တာဘာသာရေးအလုပ်တွေလုပ်နေတယ်ကပြောတာပါတယောက်နဲ့တယောက်တဲ့ကြတာမဟုတ်ပါဘူးကောင်းသေးရလားတခြားဘာသာတွေများကြားသွားရင်ပို့ပြီးတော့ဟိုမှာဆက်เสียကောင်းသေးတယ်နော်သတိမထားသင့်ဘူးလားအဲ့ဘာသာရေးအဖွဲ့အစည်းနဲ့လုပ်တဲ့ပုံကိုယ်တွေပို့သတိထားရတယ်နော်ဟဲ့လားကောင်းပါမလားအဲ့လိုအပြောခံလိုက်ရရင်အပြောခံရတဲ့ပုဂ္ဂိုလ်ကတော့ထိကျင်မှထိမယ်လေ။နာကျင်မှနာမယ်။ထိတဲ့အခါကျတော့ကဘာသာရေးအဖွဲ့အစည်းလည်းဝင်လုံနေသေးတာပြောတယ်တရားနာတရားမတည့်ဘူးဆိုတော့အဖွဲ့အစည်းကိုသွားမထိဘူးလား။ဘယ်ကောင်းထိတော့အဖွဲ့အစည်းကောင်းထိတယ်။အဖွဲ့အစည်းကလည်းပဲဘာအဖွဲ့အစည်းလုံးဆိုတော့ဘာသာရေးအဖွဲ့အစည်းဘာသာလည်းပဲဘယ်ဘာသာတော့ဗုဒ္ဓဆိုတော့ဖရာကောင်းထိတာပေါ့။ဘုသူကောင်းထိတော့ဖះကောင်းထိတာပေါ့စောစောကပြောသလိုပေါ့ရည်ရွယ်တာတော့ဖြင့်ဖခင်ရဲ့ကောင်းထိပါစေဆိုတဲ့ရည်ရွယ်ချက်မပါပါဘူးရည်ရွယ်တာတော့ဖြင့်မှတ်ရည်ရွယ်တာဘာအောင်လို့ထိတော့အခုလဲထုံနေတူစားပေါ့ရည်ရွယ်တာတော့ပုတ်ကိုထိတာဖခင်ကောင်းဘာသာရေးဖွဲ့စည်းဆိုတော့ဗုဒ္ဓဖွဲ့စည်းဖះဖွဲ့စည်းဖះကောင်းထိတော့တော်ပါမလားအရာထဲမှာအဲ့ဒါသတိထားရတာနော်ဟဲ့လားသတိထားရတယ်လက်တွေ့ကျင့်သုံးရမှာနော်ဘာလို့ရမှာလဲအဲ့တွေ့ကြပြီဆိုလို့ရှိရင်လည်းပဲတခါတည်းပဲသတိပေးလိုက်ပါမယ်ကိုကမှားရင်တောင်းမှန်၊သူကမှားရင်တီးခံဗါတယ်လေကိုကမှားရင်တောင်းမှန်၊သူကမှားရင်တီးခံမလို့လားအဲ့တဲ့ပြဿနာတွေဖြစ်မလာတော့ဘူးဟောတိုက်ခိုက်ပြောဆိုပြီးဆိုရင်လည်းပဲသူငါ့ကိုဘာကြောင့်တိုက်ခိုက်ပြောဆိုတယ်ဆိုတာကိုအကြောင်းရှာရတယ်။ဘာရှာရတာလဲ။အဲ့တော့တိုက်ခိုက်ပြောဆိုခံရပြီဆိုရင်အရက်ထဲမှာလေနေရင်းနဲ့တူတယောက်ကတိုက်ခိုက်ပြောဆိုခံရပြီဆိုရင်အကြောင်းရှာရလား။မရှာဘူး။ဘာရှာတော့ပြဿနာရှာတယ်ဟုတ်တယ်ပြဿနာရှာတာပေါ့။ပြဿနာရှာတော့ဘာတွေ့တော့ပြဿနာပဲတွေ့တာပဲပြဿနာရှာမှာတော့ပြဿနာတွေ့တာပေါ့ဟာလာတကယ်ရှာရမှာကပြဿနာရှာရမှာလားအကြောင်းရှာရမှာလားဟုတ်ပြီအကြောင်းရှာအကြောင်းရှာဒီအကြောင်းကိုတမ်းမှာတစ်ဖက်ကအကျိုးကငြိမ့်မှာပေါ့သဘောပေါက်တယ်နော်ဟာလာအကျိုးကိုငြိမ့်ရတယ်ဆိုရင်ဖြင့်အကြောင်းရှာတွေ့ရပြီဆိုရင်ကိုကမှားရင်လဲတောင်းမှန်လိုက်သူကမှားရင်တီးခံလိုက်လူအောင်ကျွ၍လူပြီမတည်ဆိုသလိုပေါ့နော်နေရငါလိုက်ပြီးတော့ကနေရတကလိုက်ပြီးတော့အောက်ကျုပ်နေရမယ်လို့ပြောတာမဟုတ်ဘူးနော်မှန်တဲ့ဘက်ကဆိုရင်တော့ပြင်အောက်ကျုပ်တယ်လဲကျုပ်ရလိမ့်မယ်နော်လမ်းမှန်ရောက်ဖို့အတွက်ဆိုရင်ရပြင်မကျုပ်တဲ့ရင်မကျုပ်ရဘူးလားမတရားနေလားငါဘာနှိပ်စက်နေတာမျိုးဆိုရင်ရောက်လဲအဖြစ်တမျိုးပေါ့နော်ဒါပြန်ဖရားလဲလမ်းစဉ်တည်းကြည့်မယ်ဆိုရင်တော့ပြင်ခန္တီပရမန်တဘောတိတိကံတဲ့အောင်မြင်ခြင်းဘာလို့ရမှာတဲ့တော့သီးခံရမယ်တဘောပေါက်တယ်နော်ဂိုင်းဆိုရပါစို့အရာထဲနေတဲ့အခါပေါ်တော့ကိုကကိုအိမ်ပေါ်မှာကိုနေနေတယ်လူတူတူယောက်ကနေပြီးတော့ကိုမကျေနပ်လို့လာပြီးတော့တိုက်ခိုက်ပြောဆိုနေပြီခြံဝါနေပြီးတော့ကြိမ်မောင်းဆဲဆိုနေပြီတတိထားတော့ဒီမှာမောဟပညာတတိထားတော့လာပြီနော်ဟာမှာခိုင်ဆိုကြပါစို့အင်းခြံဝါလာပြီးဆဲနေတယ်ဆိုရင်ဖြင့်မျက်စိရအောင်မမြင်ရဘူးလားနာရောမကြဘူးလားဘာပေါ်ပေါ်တိတဘောပေါ်ရင်ခန္ဓာပေါ်တာနော်မြဲဖို့ပေါ်တာလားပြဖို့ပေါ်တာလားပြဖို့ပေါ်တယ်ခိုင်းဆဲတဲ့အတန်လေးကြားလိုက်ပြီပဲထားလိုက်တော့ဆဲလိုက်တဲ့အတန်လေးကြားလိုက်ပြီဆိုတာ ਨੇ
ဝေဒနာခံစားတဲ့တာဝန်ယူလိုက်တယ်။သင်ညာကမှတ်သားတဲ့တာဝန်ယူပြီ။တာဝန်အသီးသီးခွဲယူတာလေဟဲ့လား။အမှလာပြီးသင်္ခါရစိတ်စော်တော့မယ်။နော်ဆဲတဲ့အတန်လေးကြားလိုက်တာနဲ့သင်္ခါရစိတ်စော်တော့မယ်။ပညာငုတ်နေတယ်။မောဟတာနေတယ်ဆိုရင်တော့ဖြင့်အမှားကြံညာပေးမလားအမှန်ကြံညာပေးမလား။သိကြတာပေါ့။ဟေးနေရှိကိုလာပြီးတော့စောစောအကားကားနဲ့ဆဲဆူချိန်ပေါင်းနေတာနင်ဒီတိုင်းငြိမ်းခံနေပါလားငြိမ်းခံမနေနဲ့ငြိမ်းခံနေရင်ရောက်တတ်တယ်တခါသီးခံမှန်းသိရင်ခေါင်းကိုခဏခဏနင်းရင်လည်းကွာလူတဘာဝပဲဟုတ်လားဟာနော်အဲ့တော့သီးမခံနဲ့ငါဘာခေါင်းလဲဆိုတာသိရအောင်အစွမ်းလေးပြလိုက်ပါလားကွာဟဲအစွမ်းပြမယ်အဲ့တော့ချင်းပြင်းလေးကလည်းအမှားဆုံးပြတော်မှာပေါ့အကျံညံပေးတာအမားတွေကြံညံပေးပြီ။အေးဟုတ်တယ်ကွာငါအိမ်ရှိလာပြီးတော့စော်စော်ကားကားလှုပ်နေတာ။ငါလည်းငကားမှန်းသိအောင်တော့အမောက်တော့ထောင်ပြလိုက်ရသေးတာပေါ့ကွာ။နော်ဟာလား။နော်ဟာလား။ထွက်ပြီးတော့လှုပ်လိုက်ပြီ။ထွက်လှုပ်လိုက်တော့ तू ကလည်းလက်နှစ်ဖက်ရှင်နှစ်ဖက်ကိုလည်းပဲလက်နှစ်ဖက်ရှင်နှစ်ဖက်။ဖြစ်ကြပြီဆိုရင် तू ကဥတော့ तू ကအချုပ်သေးရ။ကိုကစေယုံစေကန်းရ။ကိုကဥတော့ကိုကအချုပ်သေးရ။သူကစေယုံစေကံရောက်နှုတ်နှစ်ဖက်ရရှိလိုက်တဲ့အကျိုးတွေဟာကောင်းကျိုးတွေလားဆိုးကျိုးတွေလားဒီလိုဆိုးကျိုးတွေရမယ်ဆိုတာမြင်လိုက်နိုင်ရဲ့လားမောဟလားပညာလားဆုံးဖြတ်ချက်ကလေးပဲเนาะဆုံးဖြတ်ချက်ချတာနေရာမှာစကားပြောတာပဲကိုင်းပညာတာနေတယ်ဆိုရင်ရတော့ဖြင့်เนาะမောဟငုံနေတဲ့အချိန်ဆိုရင်အမှန်တွေပဲအကြံဉာဏ်ပေးမှာပေါ့ဆယ်တန်လေးကြားလိုက်ပြီနော်ဆယ်တန်လေးကြားလိုက်ပြီဆိုရင်လည်းပဲဝေဒနာကခံစားတဲ့တာဝန်ယူမှာပဲတင်ညာမှတ်သားတဲ့တာဝန်ယူမယ်သင်္ကာရကစေစောပြီပညာကသာနေအမှန်နဲ့ကြံ့ကြံ့ပြီးတော့မှာပေါ့ဟေးနေရှိမှလာပြီးတော့ဆဲဆူနေတာတော့ဟုတ်တယ်ကွယ်ဒါပေမဲ့နင်းကတရားသမားအမိခံထားတာလေနင်းရည်ရွယ်ချက်ကြီးကြီးထားတာနိဗ္ဗာန်ကိုတော့ဥတီထားတဲ့နင်းရဲ့တရားတွေဟာနေစိတ်ရည်ရွယ်ချက်တရားဒီတော့လေးတောင်မှသိမခံနိုင်ဘူးဆိုရင်နင်အားထုတ်ထားတဲ့တရားတွေအလကားဖြစ်သွားမှာပေါ့နင်ဝင်သင်ပေးတဲ့ဆရာသမားတွေလည်းမျက်နှာပြက်လိမ့်မယ်ဖရာအဆုံးမတရားတွေကိုကြီးညိုလေးစားသောအဖြစ်ဆရာသမားတွေရဲ့မျက်နှာကိုထောက်ထားသောအဖြစ်နင်သီးခံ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 နော်လားအမှားတွေကြံ့ညာပေးတာလားအမှန်တွေကြံ့ညာပေးတာလားမောဟလားပညာလားအဲ့တော့ရှင်မင်းလေးကလည်းအမှန်ဆုံးပြတ်တော့မယ်။အေးဟုတ်တယ်။ तू အစဲပါစေ။ငါအလုံးလဲရောမသွားဘူး။အရက်လဲရောမသွားဘူး။မောရင်နားနေလိမ့်မယ်။ဒီပုံကိုယ်ရင်းနဲ့ငါတူဝိတာရံမဖြစ်ဘူး။ထားလိုက်မယ်။အရှုံးမခံဘူးပေါ့နော်။နော်ဟာ။အရှုံးမခံဘူး။ဒီနေရာမှာမှတ်ပေါ့နော်။ကျွေပကံနဲ့တံပကံနှစ်ချက်ရှိတယ်။လောကအပေါ်မှာပြမယ်နော်။ကျွေပကံနဲ့တံပကံနှစ်ချက်ရှိလို့ချင်းဟောလို့ရှင်ပြီးခတ်လိုက်တံပကံဟာကွာသွားလို့ရှိရင်တထောင်တဲ့နေရာမှာသုံးလို့မရဘူးလားကြောင်ပဲကြွေကြွေအမှိုက်ပဲထဲထဲရှင်စည်းပဲထွန်းထွန်းပေါ့ဗျာဟာနော်လားတထောင်တဲ့နေရာမှာသုံးလို့မရဘူးလားကျွေပကံကွဲသွားရင်သုံးလို့ရပါမလားသွားပြီအမှိုက်ထဲရောက်ပြီမြောင်းထဲရောက်ပြီနော်ဒါဥပမာပေါ့ကိုယ့်ကိုယ်ကိုယ်လည်းပြန်မေးလိုက်ပေါ့ဒီလိုကြုံတွေ့ရပြီဆိုရင်ငါရဲ့ဘဝဟာကျွေပကံဘဝရောက်နေသလားတံပကံဘဝရောက်နေသလားကိုယ့်ကိုယ်ကိုယ်မေးလိုက်နော်တကယ်လို့ကိုယ့်ရဲ့ဘဝကကျွေပကံ sorry တံပကံဘဝရောက်နေတယ်ဆိုလို့ချင်းပြဿနာမရှိဘူးတွေးတဲ့ပကံအားလုံးကိုစိန်ခေါ်လိုက်ရတယ်တကယ်လို့မြတ်ကိုယ့်ရဲ့ဘဝဟာကျွေပကံဘဝရောက်နေတယ်ဆိုရင်တော့ဖြင့်တံပကံကိုလွတ်အောင်ရှောင်းပါတယ်လေရှင်ပြီးတော့မခတ်နဲ့ဘာဖြစ်လို့တော့တန်ကြီးမတူလို့ပါတယ်တော့တန်ကြီးမတူဘူးဒီပုဂ္ဂိုလ်တွေအစုံလန်းသွားမဲ့ပုဂ္ဂိုလ်တွေကိုနဲ့ဘယ်ပြေးလဲရဲမလဲသူကမကောင်းမှုတွေလုပ်ပြီးတော့အစုံလန်းသွားတယ်ကိုကကောင်းမှုလုပ်ပြီးတော့သူ့နောက်လိုက်ရတယ်ဆိုလို့ရှိရင်တော့ဖြင့်ကိုပဲရှုံးမှာပေါ့အဲ့တော့ပေးမလဲနဲ့ပေါ့နော်ဟာပေးမလဲနဲ့ပေါ့နော်သဘောပေါက်တယ်နော်ဟာလားနော်အဲ့ဒါတတိဌာပညာကိုရဲ့အသွေးသားမှာပညာတတ္တိတွေကိမအရေးကြီးတယ်တရားဒီမှာမဲ့ပညာဖိုးပညာတွေဖြစ်ရတော့ဖြင့်နိဗ္ဗာန်ထီအောင်ထိုးပေါက်သွားမှာပေါ့နော်တော်ပေါက်တယ်နော်ဟာလား။ကံတဆင့်တက်ပြီးပြောရအောင်။
တရားပွားနေတဲ့အချိန်ပို့တတိထားရမယ်နော်ညာအိတ်ခံနေပြီခြင်တော်လေးချလိုက်ပြီအမတ်တမဲ့ခြင်တော်ချလိုက်ပြီတဲ့အခါကျတော့ခေါင်းနဲ့ခေါင်းနဲ့ထိလို့အိတ်လို့ကမပြောသေးဘူးအတန်တတန်လေးကနားတွေကိုဖွီးခနဲ့ရောက်လာမောင်ထဲမှာမြင်လည်းမမြင်ရဘူးခြင်တော်ကတော့ချလိုက်တော်လဲပဲနားတွေကိုဝီးခနဲ့အတန်လေးတတန်ရောက်လာပြီဘာတန်ဖြစ်မလဲမသိဘူးဘုရားပြောတော့အတန်လေးကြားလိုက်တာနဲ့ရှင်ဘုံတရမပေါ်တာနော်အဲ့ဒါမနောရကပွင့်အောင်လောင်းတာဟဲ့လားနော်လောကသဘောပေါက်တယ်နော်ဟဲ့လားမနောရကပွင့်အောင်လောင်းတာဟဲ့လားနော်ဟဲ့လားမနောရကပွင့်အောင်တန်းလောင်းတာရှင်ဘုံတဏ္ဍာရီပါပေါ်လာဟဲ့လားနှစ်ဆင့်လောင်းတာတေကြတယ်နော်ဘုထင်ရှားတယ်နော်ဟဲ့လားကာလမရှားပဲလေဟွီးဆိုတာအထိမရှင်မှာပေါ်လာပြီစီတီးတယ်လို့ပဲဘိန်းဆိုမင်းလည်းပဲနော်ဟဲ့လားဒီမှာတန်းပေါ်တာဟဲ့လားဒါတော့အဲ့မှာဝေဒနာခံစားတဲ့တာဝန်ယူပြီးသင်ညာမှတ်သားတဲ့တာဝန်ယူပြီးသင်္ခါရစီဆိုတဲ့ချစ်စောရမယ်အတန်လေးကြားလိုက်တာတဲ့ဈာတိစိတ်ဖြစ်ပြမရှုလိုက်နိုင်ဘူးလေပညာမလာဘူးလေပညာမလာဘူးလေပညာမလာဘူးကံနေပဲလာတော့တာညာမလာတော့ကံလာတာပေါ့အာလာတဲ့နေရပါလေပဲမောဟသာနေအမားတွေညံညံပြီးတော့ဟဲ့နေချင်တော်လေးကိုခြင်ရောက်နေပြီနေတီးချင်းကိုဒီတိုင်းထားပါလားနော်ဟာလားမထားနဲ့ကြိုက်သွားတာတော်သေးတယ်ဒီတိုင်းထားရင်တင်ညောင်ညောင်လုံနေတာပို့ဆိုးတယ်ခိုက်သွားတာခဏလေးကိုက်ရွာလိုက်တာခံနိုင်သေးတယ်တင်ညောင်ညောင်ဆိုးတာအဲ့လုံလာပို့ဆိုးတယ်ဟုတ်တယ်နော်အဲ့ရှင်တင်ညောင်ညောင်ကလည်းတော်တော်ဆိုးတာနော်ဘေးမှာဆိုင်းနေဝိုင်းနေတပိန်ပိန်နဲ့တီးနေအိပ်ပြောတယ်နားနားမှာရှင်ညောင်ညောင်လုံနေအိပ်မပြောဘူးလေဒါသဘာဝပဲနော်ဟာလားထားတော့အဲ့ရမှာမဟုတ်တော့ဘူးရှင်းလိုက်အေးဟုတ်တယ်ဒီတိုင်းကမငါဒီတိုင်းထားလို့မရတော့ဘဲအနာမှာတပတ်လေးပေါ်ပါလေးဖူးဆောင်လေးရှိရင်လည်းဖူးဆောင်လေးနဲ့ပေါ့ဘာမှမရှိရင်တောင်မှလက်နှစ်ဖက်က ready ပဲ ready ပဲစောင့်နေတာ ready ပဲဟာနော် ready လာပါစေဦးပေါ့စောင့်နေဘယ်အစာဦးစောင့်နေတဲ့အင်ဂျင်နီယာလေးတောင်မှချိန်သားကိုက်သေးတယ်ဟာနော်ဟာမောင်ထဲမှာချိန်သွားတော့ဟိုကောင်ထဲမှာရေချိန်နေပါလိချိန်နေရသေးတယ်နော်အင်ဂျင်နီယာထဲမှာဘာရေချိန်မှမလို့မောင်ထဲမှာဟွီးဆိုတဲ့ဗျမ်းဆိုစားရရဘန်းတင်မှတ်ဟာလားဟာနော်မှတ်တယ်ငါအောင်မီတို့ထင်လိုက်တယ်ဟင်ငါဟဲ့ပေါ့ဟာလားကိုကိုတော့အောင်မီလို့ထင်လိုက်တာပေါ့သို့တော်လည်းပဲအောင်သွားတာလားရှုံသွားတာလားပညာလားမောဟလားဒီလိုလုံးလိုက်ခြင်းအဖြစ်ပဏ္ဏိပါဒကံထိုက်မသွားဘူးလားတိလကျိုးမသွားဘူးလားညှိုးမသွားဘူးလားတိလညှိုးသွားပြီတိလကျိုးသွားပြီဆိုရင်ဖြင့်အခုလိုတရားတွေအာထုတ်တော့မယ်ဆိုတမာရိယာကောင်းပါမလားတမာရိမကောင်းရင်ပညာရောလာပါမလားပညာမလာဘူးဆိုရင်ဖြင့်မဉ္ဇဉ်ဖွဉ္ဇဉ်တွေရောလာပါမလားမဉ္ဇဉ်ဖွဉ္ဇဉ်တွေမရဘူးဆိုရင်ဖြင့်ကိုလိုခြင်းနဲ့နိဝါဏဆိုတဲ့တဏှာကုံဆုံးတဲ့နိဗ္ဗာန်တရားကိုရပါမလားဆိုမြတ်ရှိရှိတာမောဟမလားအောင်ပညာလာတဲ့ချိန်ဆိုတော့သူကဒီလိုအချမ်းချမ်းမပေးဘူးအတန်လေးကြားလိုက်တာနဲ့ထုံးစံတိုင်းပဲလေဝေဒနာခံစားတဲ့တာဝန်ယူပြီးသင်ညာမှတ်တာတဲ့တာဝန်ယူပြီးသင်္ခါရဆိတ်ဆိုတဲ့တာဝန်ယူမယ်ပညာအတားနေအေးနင်းချင်အောင်နဲ့ရှင်ရောက်နေတာတော့မှန်နေနင်းတိလာကြီးစောက်တည်ထားတာတိလာအပြက်မခံနဲ့နော်တိလာမကျိုးစေနဲ့နင်းတိလာကျိုးသွားမှာပေါ့အာထုတ်ထားတဲ့တရားတွေလက်ကားဖြစ်သွားမယ်ဘလောင်းမမပင်မမှာဘူးဟဲ့9မိနစ်မကြာပါဘူးချင်တော်လေးကိုထခါလိုက်ပါအဲနော်နော်ချင်တော်လေးထခါလိုက်ပါအေးဟုတ်တယ်အမှန်ဆုံးမရရှာပြီပိသတော့အပြတ်မခံဘူးငါဘလောက်ပင်မနာမဟုတ်လို့9မိနစ်ပဲတနေ့ကုန်လုံးတော့အလုပ်တွေလုပ်ထားပြီးယူရင်တော့ဒီ9မိနစ်လောက်ကတော့ပြင်စာမဖွဲ့တော့ပါဘူးနော်ဟာနော်စာမဖွဲ့တော့ပါဘူးအန်တယ်ထားပြီးတော့ချင်တော်လေးကမန်းကရန်ခါလိုက်တယ်ချင်ရထွက်သွားပြီချင်တော်လေးပြန်ရှာပြီတော့ချင်တော်လေးမှာချင်ချီသေးရဲ့လားအေးရမအေးရဘူးလားတိလမလုံသွားဘူးလားတိလလည်းစောင့်တည်ပြီးသားဖြစ်သွားတယ်နော်တိလကိုလည်းထိမ့်သိမ့်စောင့်တည်ပြီးသားဖြစ်သွားတယ်အိစက်တော့မလို့အနာယူနေတဲ့အချိန်တည်းတဲ့လောကအမြင်နဲ့ပြောရရင်ရတော့ဖြစ်လောကချမ်းသာကိုခံစားတဲ့အချိန်ပေါ်တော့အဲ့တော့ကိုယ့်ရဲ့ချမ်းသာကိုစွန့်ပြီးတော့တတ္တဝါအကျိုးကိုငဲ့လိုက်တဲ့အတွက်အဲ့မှာစာကလည်းပါသွားတယ်ဗါတယ်လေစာကလည်းပါသွားတယ်ကိုယ့်ရဲ့အချိန်တွေကိုတတ်တော်အတွက်ပေးထူလိုက်တဲ့အတွက်ဒါနလည်းပါသွားတယ်။သီလလည်းပါပြီ၊ဒါနလည်းပါပြီ၊စာကလည်းပါပြီ
ကန်စင်းစားပါတတဝါကိုမတတ်ဘူးဆိုတဲ့ကိုကဒီတတဝါရဲ့အပေါ်မှာဒေါသထားလို့လားမေတ္တာထားလို့လားဘာဝနာလဲပါသွားပြီဟုတ်လားနော်ဟာလားဒါနလည်းပါတယ်သီလလည်းပါတယ်စာကလည်းပါတယ်ဘာဝနာလည်းပါသွားပြီဆိုတော့ကိန်းလိုက်တာတွေကကုသိုလ်တတ်တွေလားအကုသိုလ်တတ်တွေလားပညာကြောင့်လားမောဟကြောင့်လားတော်ပါတယ်နော်အဲ့ဒါပညာကြောင့်ဒါကြောင့်ကိုယ့်ရဲ့အသွေးသားမှာကိန်းတဲ့တတိတို့ဒီတဲ့ကောင်းတဲ့တတိတွေဖြည့်ထားကြမဖြည့်ထားသင်ဘူးလားဟုတ်ပြီခိုင်ပြောရင်လည်းဒီသင်ခန်းစာသင်တယ်နဲ့ပဲဘုန်းကြီးတို့အခု6နာရီထိုးရ10မိနစ်တော့လိုသေးတယ်ပြန်တဲ့အချိန်ဒီမှာညာလက်ရှိသေးတော့လက်တွေ့နေတဲ့သွားအောင်ဆိုလို့ချင်းဘုန်းကြီးတို့နောက်ထပ်6နာရီထိုးအောင်10မိနစ်လောက်ဆက်ပြီးတော့ပြောမယ်ဆိုရမလားရပါရဲ့နောက်ခုမှ2နာရီကျော်တော့မှစောစောထိုင်ပါသေးရမယ်နော်ဘယ်လိုမှအပြစ်မမြင်နဲ့နော်ဒီဥစားကသူကနာဟုတ်တယ်ဗျသူကနာကြီးမမြင်ရလို့ဒီမှာစကိုင်းရှီကနာကြီးတောင်းနာရတာနောက်နေ့ဆိုဒါလေးနည်းနည်းပြင်အောင်နော်ဟဲ့လားသူခမညာနာကြီးမမြင်ရဘူးလေဗျဟဲ့လားအဲ့တော့နားလေပြီးပေါ့နော်ကိုယ့်ရဲ့အသွေးသားမှာကိန်းတဲ့တတ္တိတို့ဒီကောင်းတဲ့တတ္တိတွေပဲဖြည့်ထားရမှာနော်ဟဲ့လားယောက်တရားတွေလည်းပဲပြန်ပြီးပွားရအောင်နော်ဟဲ့လားတရားပွားတယ်ဆိုတဲ့နေရာမှာဘုန်းကြီးတို့အဲဘာဝတိပုံနာကြီးကြောင်းပြောရအောင်နော်ဟဲ့လားဘာဝတိပုံနာကြီးမှာတပည့်တွေအများကြီးရှိမြောက်များစွာရှိတဲ့အထက်ကအဲ့မှာမောဃရာဇာဆိုတဲ့ပုံနာတယောက်ကြီးတယ်။သူအသက်အကြီးဆုံးပဲ။အကျင့်မဲ့သွားရအောင်နော်။ဘာဝတိပုံနာကြီးကဖယားရှင်ရဲ့ဆုံးမနဲ့ပတ်သက်တဲ့အဆုံးမတွေကိုသိရှင်ပြီဆိုရင်တပည့်တွေကိုလွတ်ပြီးတော့မေးတယ်။ဒီတခါတော့ပုံနာ16ယောက်လွတ်လိုက်တယ်။အဲ့ထဲမှာစောစောကပြောတယ်မောဃရာဇာဆိုတာကအသက်အကြီးဆုံးပဲတဲ့။ဘာဝတိပုံနာကြီးကဘာပြောလဲဆိုတော့မောဃရာဇာကြီးတဲ့လောကမှာကွာတဲ့တတ္တဝါတွေကိုသိမင်းဟာတဲ့တော်တော်အရှာကောင်းတာပဲတဲ့ကောင်းငင်ပေါ်တက်နေလို့လည်းမရဘူးကွာတဲ့တောင်ကောင်းနဲ့သွားပုန်းနေလို့လည်းမရဘူးရေထဲငုံနေလို့လည်းမရဘူးမြေကြီးထဲရှုံနေလို့လည်းမရဘူးတဲ့သိမင်းကတတ္တဝါတွေကိုလိုက်လိုက်တတ်နေတယ်တဲ့သိမင်းမြင်နိုင်အောင်ပုန်းရှောင်တဲ့နည်းကိုတော့ပြန်ဂေါတမကသိလိမ့်မယ်ကွာတဲ့အဲ့တော့မင်းသွားမေးတဲ့သူတော့မသွားဘူးသူတော့မသွားဘူးမောဃရာဇာမောဃရာဇာညံကောင်းတယ်လေဖယားရှင်ဖြည့်ပေးလိုက်တဲ့အဖြေတွေကိုမောဃရာဇာမှာနားလည်နိုင်မယ်မှတ်မိနိုင်မယ်ဆိုတာသိလို့မောဃရာဇာကိုထည့်လိုက်တာပါဠိမှာတော့ဖြင့်ကတံလောကံပဝစန္တမစ္ဆုရာဇာနဘတတိဗန္ဒေဘုန်းတော်ကြီးတော်မြတ်စွာဘုရားကတံအဖေနီးအဖြစ်ဝါဘယ်လိုလုပ်ပြီးတော့ပဝစန္တရှုတဲ့ပုဂ္ဂိုလ်အားမစ္ဆုရာဇာသေမင်းသည်နဘတတိမမြင်ရနိုင်ပါတလေဖယားအပေါ်နော်ဒီတော့ဖယားရှင်ကဗာမိတ်တယ်လေတုံညတော်လောကံအဝခတုမောဃရာဇသတကတောတဲ့မောဃရာဇမောဃရာဇအမိရတဲ့အိုချစ်သားလောကံလောကကိုတုံညတော်တုံညအားဖြင့်ဝါတုံညတဆိုက်အောင်ပဝေဆန္ဒရှုတဲ့ပုဂ္ဂိုလ်အားမစ္ဆုရာဇသေမင်းသည်နဘတတိမမြင်နိုင်လို့ပြပါတယ်မြန်မာလိုပြောရအောင်နော်နားလည်လွယ်အောင်ဘာဝတိပုံရင်းရလှက်လိုက်တော့မောဃရာဇာသူသွားကြရတယ်ဆက်ရှောက်ရောက်သွားကြရင်းရနေနောက်ဆုံးမှသူကမေးတယ်တဲ့မေးတဲ့အခါဘလို့မေးတယ်လေဖေဟောမှတ်ခင်တော့အစ်တေကြိုးစားမှတ်ရအောင်ရှင်တော်မြတ်ဖေဟာတဲ့တပည့်တော်ဟာအသက်တွေလည်းကြီးပါပြီတဲ့နားတော်တပည့်တော်ဟာတဲ့အသက်တွေလည်းကြီးပါပြီတဲ့တရားတွေကိုလည်းပဲရှည်ရှည်ဝူးဝေးမမှတ်နိုင်တော့လို့ပါတဲ့တူတူရှင်းရှင်းနဲ့ပေမင်းမမြင်နိုင်တဲ့တရားကိုဟောပါပြန်ပြောပေးမယ်တပည့်တော်ဟာအသက်တွေလည်းကြီးပါပြီတရားတွေကိုရှစ်ရှစ်ဝဝမမှတ်နိုင်တော့လို့ပါတူတူချင်းချင်းနဲ့သိမင်းမမြင်နိုင်တဲ့တရားကိုဟောပါတရားတောင်းတော်တော်ကောင်းတယ်နော်နော်တရားတောင်းတော်တော်ကောင်းတယ်နော်ဘုသောလုံးလို့တရားလေကျော်တွေသိရှိမနေနဲ့တရားအတူတူပဲဟောပေါ့ဗျာပြောမယ်ဆိုရင်တော့ပေါ့နော်ဒါတော့မောဟရာဇာတရားကိုတူတူဟောပါဆိုတော့ဖះရကလည်းပဲချီချီမဟောပါဘူးတူတူပဲဟောတယ်ဟောတာမှာစာကြောင်းလေး၃ယောက်ပဲရှိဗါတယ်လေကြည့်အောင်နော်ဟဲ့လားစာကြောင်း၃ယောက်ကဗါလဲဆိုရင်ဖတ်ကြည့်အောင်
Akakate aumi mu tadi shileya. Mimi ku hu sueyu mu adanu deji hu naube yui. Loga hu sedono abhi shubalo. Disa yang tong yong me. Tau be, ti mimi mianai ne dia. De pia shi ne, ti mimi mianai ne dia. Jiao. Akakate insulati. Achei nai mu biola ba. Akakate insulaba de le. ไอ้เช่นไหนเช่นไหนจุดอ่ะอธิษฐานเช่นที่อยู่ไล่บ้าเดอะลงงานกวนยาวลาบีโน่ฮะล่ะเนาะลงงานไปลูกพี่รู้ไหมฮะล่ะอธิษฐานเช่นที่อยู่ไล่เบ้เช่นที่อยู่อ่ะมาเดอะเลยอธิษฐานเช่นอ่ะเบ้เช่นพี่มาเลยสุยชูเซกาลาทูเซกาลาชูเซกาลายูนันมาเต็งกาลาดูดีทูเซกาลาอุปาบามาล่ะ ทุกเสกาลาอยู่นั่นมาเต็งการาเรียเลยเวชูเสกาลาไปเหรอชูเสกาลาอยู่นั่นมาเต็งการาเรียเลยเวชูเสกนั่นมาเวเบโดมาเปียมลาโดโตคงทุ่งชูเปียวมุนเนชูเปียวตัวบีทุกเสกาลาก็อยู่นั่นมาเต็งการาเรียเลยทุกเสกาลามาเวชูเปียวตัวบีเบโดมาเปียมลาโดบูยิมาดงเนยอยู่ยืดรูเวลาวยังคงที่ยิมเปียวที่ยิมเปียว ดาวมันได้สมิธิชัยนิดามามานิโดอามาเดมีนามิโดอาดาโนเออเดี๋ยวจะเอาเชนเนี่ยชูเซกาลาทูเซกาลาสุดาแต่สักการ์เดเนี่ยตีเดเนาะไปเดี๋ยวแต่สักการ์เดตีเดเดดีกาลาเดียบ่าวเดี๋ยวเลยส่วนเนี่ยแต่สักการ์เนี่ยลิซเซชิปปงดับบงเนี่ยไปเดี๋ยวเลยแต่สักการ์เนี่ยลิซเซชิปปงดับบง แต่สักการ์สุดาบาลสุลเปปมาณายุลาสุเอติยานิบิโรสักการณ์นี้ตัวอะไรเดชชัดชัดสมัติธรรมะแต่สักการ์เนาะดิชักการณ์นิบิโรดิชักโกยาวมาแต่สักการ์โคราโนอะไรจะกูตีเดอะไรรู้ชัดชัดสุราลิโอลิซาเชปงปงเนี่ยดับปงเดี๋ยวอะไรบ้างเนาะแต่มาณรักบาลเดียวเอาไม่หมดแต่ดิชิอาเม่เดี๋ยวบาลเลยเอาไม่หมดแต่ดิชิอาตาอุตริยาเย่ตาอุอามีเดมาพิโอุลาม เอ็งอุตริยาเย่เอ็งอุอามีเดพิโอยาดีเนี่ยบ่าวอุตริยาอย่างมาเดี๋ยวบ่าวอามีมาเลยสิมิมิขันดาวมิมิติกัตหายามาสรุปมุกเสียระเบียร์สกายาพิโอยาดอพีเนี่ยงูขันาเบกุเลขายนาบาเนี่ยเมเบลเลขายนาบาเลยอ่ะพี่แม่งูเลลีเลดาชีเดมิมิเย่มโนจิมาวิเวพียงเลย บุรุษเนี่ยโน่เนี่ยมโนจิมาฮะมีสิ่งนั่งลงพูดมีสุเรกูกะอภิญญาดาเลดานอตุ้มยาเจ้าหนีไปไล่จีนีดามยาบุรุษเนี่ยมีสิ่งนั้นโน่กูเจ้ากูเปลี่ยนจีเดชินเนี่ยเดแต่จังอภิญญาเลลีเลดาจีเดเดมิมิเย่มโนจิมามิมิเอเปลี่ยนเลมันทำมาเลยสิเนี่ยพ่อมีฮะอะไรเลยมันทำมาเลยสิเนี่ยดูดิอาซาจังอาบาร์เรโร่มิมิกูหูสวยอยู่มูอาดานูเดทีกูโนเบย์ อาจารย์หนูได้ที่สุดอาจารย์หนูได้ที่ขวาเลยตอนนี้เราเข้างานนี้วิโดทิมมามาลาเลยงาสุดเลยทิมหายอยู่เลยเพลย์บาร์โอ้ยอยู่ดีขนาดมันยันจีไรเห็นเพียงเพื่อเชื่อมเพื่อเชื่อมตัวมาละงาอุดตัวมาละยันจีบ้ากำยาลงเนี่ยมันจีบ้าเนี่ยยามยาลงเนี่ยจีบ้าเพื่อเชื่อมเพื่อเชื่อมตัวมาละงาอุดตัวมาละ งาด้วยมาลาพิเศษพิเศษด้วยมาลางาด้วยมาลางาสุราด้วยบามาลาแล้วตรีบีได้เด้ขณะมันยานะจีเดียขามางามาด้วยอะไรด้วยงาชาระงามาด้วยเบงานเนี่ยมันมีวาสีเนี่ยลุตรีบีเด้เนาะบาร์เรโนงาชาระงามาด้วยเบงานเนี่ยมันมีวาสีขณะมันยานะจีเดียโดเรงาสุรามาด้วยเอาพิมพ์มันเบียมุตบอดยาดีไปด้วย ตัวเราเลยเป็นนี่นี่ได้กาจารองาสุรายนี่นี่มันเหนียวแล้วเทมาละเทมาละพิจารณาเนาะทีนี้พี่ว่าอย่างพ่อหนุ่มเรียนแต่ดีอะคุณที่ปลายมามาพ่อยไทยนี่ดาวมีอะไรมีอะไรล่ะพ่อยเด็กโกลุมีอะไรมีอะไรน้าโจมีอะไรล่ะพี่ว่าเด็กโกลุมีอะไรส้ ตัวเราเลยไปเด็กคนนู้นมีอะไรดูเทมาเท้าละเทมาเทมาเนาะที่ตาบอดไปเลยนะ
ခန္ဓာပါညာနဲ့ကြည့်လိုက်တော့လေပဲငငယ်တွေကနေပြီးတော့ခေါင်းလက်အရှိငါးခေါင်းကလည်းငါအရှိဆိုအစွဲကြီးရနာနေတော့ကဖြောက်လို့ရရလားဆိုတော့ကြိုးစားပြီးတော့ဖြောက်ရလိမ့်မယ်เนาะအဲကြောင့်ငါဆိုတဲ့အထင်မှားကိုလေဖယ်လိုက်ပါဦးလောကကိုတဲ့စိတ်သုံးသနာဖြင့်ရှုပါတဲ့လောကဆိုတာဒီတဲ့ခန္ဓာ၅ပါးကိုပြောတာပါပဲတာပဲတမိပဲဥပဲအိမ်ပဲဆိုတာကအခေါ်အရှိတကယ်အရှိရခန္ဓာ၅ပါး ခန္ဓာ၅ပါးတော့တရားတွေကတဲ့ပေါ်စေခဏမှာပဲစိတ်သုံးပစ္စည်းပြနေတယ်ရေမှာတုံးတဲ့ရုပ်ရည်သလိုရှင်မှာလည်းကြိုးမရှိဘူးနောက်မှာလည်းမကြံဘူးပစ္စုပ္ပန်မှာလည်းမတင်တဲ့လောင်ရင်းကုန်ထည်ရင်ပြောင်းတည်ရင်ပြောင်းဒါကိုအမှန်တိုင်းဆိုမရှိချာမှာနော်ဒီစာကြောင့်၃ညောင်းကိုအတူချုပ်လိုက်ရင်ဖြင့်မှန်ပြန်လှဲ့ပါငါအထင်ခွာပါစိတ်သုံးသောအားဖြင့်ရှုပါ ပြန်ပြောပေးမယ်။မှန်ပြန်လှဲ့ပါငါအထင်ခွာပါစိတ်သုံးသောအားဖြင့်ရှုပါ။တစ်ခေါက်ဆိုပါဦး။ရမယ်နော်။အိမ်ဝပါမလား။ကလက်တွေ့ခြင်းလို့ရှိရင်ဖြစ်ဒီနေ့တိုင်းသွားကြမယ်နော်။နောက်နေ့မှာဆက်ပြီးတော့တင်ကြရအောင်နော်။ဒီနေ့ကတော့၆နာရီတည်းထိုးပြီးမလို့ပြန်အမယ်ပုဂ္ဂိုလ်လေးတွေလည်းငယ်သောအားဖြင့်နားကြရအောင်နော်။အဲဒါ။ဤသို့ဖြင့်တရားတော်ကိုနာခံမှတ်သားပွားများကြကုန်သောသူတော်ကောင်းပေါင်
การพยากรณ์นู่นนมอดาตาภะคะวะโตอะระหะโตตัมมาตัมมุทธัสสะนมอดาตาภะคะวะโตอะระหะโตตัมมาตัมมุทธัสสะนมอดาตาภะคะวะโตอรหัตโตตัมมาตัมมุทธัสสะ